ပြည so ့်တတ ER ်များအားလုံးမဲမင်္ဂလာပါရှင်။ BMiss Audio Go Album Channel ကနေပြီးပြန်လည်ဂျူဆူလိုက်ပါရတယ်။ဒီကနေ့မှာတော့ဆရာချက်ဦးတင်ရဲ့ Harry Potter နဲ့သွေးသွက်မှော်ဝိဇ္ဇာဇာုပ်ကိုအပိုင်း၂၂အနေနဲ့ဖပြပေးမဖြစ်ပါရတယ်။အခန်း၂၄စမ်တန်စင်ပရာခုတ်ခွဲမှန်တဲ့လက်နက်။နောက်တနည်းနဲ့ဂါဒာမန်နီယာတန်ခမ်းဆာခြင်းဖြစ်ပါရတယ်။တန်ခမ်းဆာစာတင်တာနဲ့စာတင်တာအားလုံးအပေါ်ပထမအိုးဆုံးဖြန့်ကျက်ပြလိုက်တဲ့ မဖလီယာဒိ <single> ုလ <occurs> <th> enfin ိုနမည်ပေးထားတဲ့အတန်တိတ်မနန်တခုသူတို့နဲ့အနည်းဆုံးနေရာကိုကြားလာမိမယ်ဟယ်ရီရွန်နဲ့ဟာမီယွန်းတို့အရောက်မဆူဆလောက်ကလေးလောက်ပဲအထိတ်တလန့်ဖြစ်သွားကြတယ်ဒီမာတင်ညာကလှုပ်ခဲတဲ့သူ့လှုပ်တွေကြောင့်ပင်မနှွမ်းနေပြီးခြေကုံလက်ပံကြားနေပြီးမိကျီနူးနဲ့သိိတ်ကျင်းနေတဲ့ဟယ်ရီကရွန်နဲ့ဟာမီယွန်းကိုသူဖြစ်ပြသမျှတွေအကုန်ပြောင်းပြောပြလိုက်တယ်သူတို့နှစ်ယောက်လုံးကပက်ချီချူကိုဟယ်ရီဘလိုနုခုနစားလှုပ်မြုပ်ပင်ပြောဆိုပြီး ပန်းရံကိုအရယူခဲ့တယ်ဆိုတာကိုတအားကြိမ်းမ၊ကျိနဲ့သဘောချပြီးအထင်ကြီးသွားတယ်။နောက်ဟယ်ရီကဖူဒီမော့ရဲ့ဟော့ဂရစ်တေးအကြောင်းနဲ့ဓမ္မေတိုးဟာနောက်ဟော့ဂရစ်တစ်ခုရှာဖို့ခရီးထွက်တဲ့အခါသူ့ကိုယ်ကခေါ်သွားမယ်လို့ဂတိပေးထားတဲ့အကြောင်းတွေပြောပြတဲ့အခါမှာတော့လွန်နေဟာမီယောဟာအံ့ဩတင့်လုံမကန်အံ့ဩနေကြပြန်တယ်။ဟယ်ရီပြောပြလို့ပြီးစကားအဆုံးမှာ"ရုံကဝူး"လို့ဆိုပြီးအားရဝမ်းသာချီးကျူးလိုက်တယ်။ တခါတော့ဟာ तू ဘာလုပ်နေလဲဆိုတာတောင် तू မသိပဲဘာရွေချက်ကလေးနည်းနည်းမှမရှိပဲနဲ့မျက်နှာချက်စီကိုချိန်ရွယ်ထားတဲ့သူ့လက်သေးကမဟုတ်ကြိမ်လုံးနဲ့ရှောင်မွေရမ်းနေတယ်။"โอ้မင်းကဓာမေတုနဲ့တော့တကယ်လိုက်ရမယ်កောင်းပါလားကွဟိတ်ចោសាလိုက်စမ်းဖြတ်စီပြလိုက်စမ်းကွာโอ้လူလည်းပြောလိုက်អូនလိုက်နေတယ်ဒီ마တင်하미온က"လို့နေအဲ့တာကੂੰနှင်းပြောက်လှုပ်နေတာလားလို့စိတ်ရှိချင်း내ပြောပြီးတခါသူ့လက်ကုတ်ကនេះဖန်းစုတ်ထားရင် အိုဂျိန်လုံကိုမျက်နှာချက်စီချင်းရွယ်ထားတဲ့အနေအထားကနေလွဲသွားအောင်ဆွဲပယ်ပြလိုက်တယ်။ဒါမှမဟုတ်နောက်ကျသွားပြီ။ဒီချိန်မှာပဲမျက်နှာချက်စီကနေအဖြူရောင်ချက်ပြားအကြီးကြီးတွေအလှအလှနဲ့စပြီးကွာကြလာပါတော့တယ်။ lavender brown ဟာအနီနာစပွဲတစ်လုံးကနေပြီးရေရေနီနေတဲ့မျက်စိတွေနဲ့ဟာမီယွန်ကိုလှမ်းကြည့်နေတာကိုဟယ်ရီတိတ်ထားမိတယ်။ဟာမီယွန်က royal လက်ကိုကြပြះကြရပြန်လွတ်ပေးလိုက်တယ်။အော်ရပါတယ် လုံငါပြောပြီးသူ့ပခုံးနှစ်ဖက်ကိုဘာရင်မဟုတ်ပဲအာအာတင်းတယ်လို့ပြန်ငုံကြည့်နေတယ်ပြီးတော့ပြောလိုက်တယ်အာတောင်းမှတ်ပါရဲကြိရတာငါကြောင့်ကြောက်เสียရကောင်းရွယွယွဖြစ်သွားတယ်နောက်သူကဟာမြုံရဲ့ပခုံးပေါ်မှာတင်းနဲ့နှင်းလို့လို့အမုံအဖတ်တွေကိုခါတက်ပြီးလိုက်တယ်ဒီမှာတရင် lavender ဟာညုံကလေးမျက်ရည်တွေစီးကျလာတယ်လုံငါသူ့မှာအပြစ်ဖြစ်သွားသလိုမျိုးနဲ့သူ့မှာကိုကြောခိုင်းထားလိုက်တယ်ငါတို့လမ်းခွဲလိုက်ပါပြီ သူကဟယ်ရီကိုနှုတ်ခမ်းတောက်သွင်းလေးပဲလှုပ်ပြီးကြားလောက်ယုံပြောလိုက်တယ်။လွန်ခဲ့တဲ့ညကအဆောင်ထဲကနေမဟာမီယောနဲ့အတူထွက်လာတော့ငါပေါ့။သူမကမင်းပါလာတာကိုမမြင်တာထင်ရှားတယ်။ဒီတော့သူမကတို့နှစ်ယောက်တည်းပဲထွက်လာတာလို့သိခဲ့တာပေါ့ကွာ။အေးပါကွာ။မင်းအဲ့ဒါကိုစိတ်ထဲထားမနေပါနဲ့တော့။ဇလန်ကပြီးသွားပါပြီ။မလည်းမင်းကမပြီးကျင်သေးလို့လား။ဟယ်ရီကပြောလိုက်တယ်။အပြီးဘူးကွာ။ဟယ်ရီကဝန်ခံတယ် အဲ့ဒီမှာသူမကစိုးအောင်နေတော့တာပေါ့ကွာအချိန်နေကတိတ်ဆိုးပါတယ်ငါလဲသူမအော်ရရအောင်မလုံးနိုင်ခဲ့ဘူးတရေဘောကြောင့်နဲ့ငကြောက်ဟာမီယုံကပြောလိုက်တယ်ဒါပေမဲ့သူမရဲ့အမုယာကပျော်စီပြက်စီတဲ့သဘောပါသူမကဆက်ပြောတယ်ဧဘောဟဲ့အဲ့ဒါအချင်းစက်လန်ကြီးဒီသဘောရဲ့စိုးရတယ်ညာတညာပေါဂျင်းนี่နဲ့ဒင်းလဲခွာပြေးသွားပြီဟယ်ရီဟယ်ရီစဉ်းလာတယ်သူမကသူ့ကိုခုလိုပြောနေချိန်မှာ "ตุ้มายမျက်လုံးထဲမှာအယားအယားအကုန်သိနေတယ်လို့နဲ့ဒါပေမဲ့သူ့ရဲ့နှဲမှာဖျားပွင့်လှဲ့နေတယ်ဆိုတာ၊"ตุမတကယ်သိနိုင်စွမ်းမရှိပါဘူး။"သူပါမှလှုပ်လှုပ်ရှားရှားဖြစ်မနေပဲမျက်နှာထားနဲ့သူ့အတန်ကိုလည်းတတ်နိုင်သမျှဘာမှမခံစားရသလိုထင်သာပြီးသူမေးလိုက်တယ်။"ဘလို့ဖြစ်ကြတာလဲကွာ။အဲ၊သူတို့အဖြစ်ကเนเน่တို့ចောင်းနေห่ะ"เจนี่ ya ပြောတယ်။"သူတို့တွေပုံတူဝကြီကဝင်ပေါက်ထပေါက်ကနေဖြတ်ပြီး तू ကตุမကိုအမြဲတမ်းဂူငီဖို့ជួសារတယ်တဲ့။ตุမကကို့ဘာသာကဘာမှမလွတ်တတ်တယ်လို့" အပေါကြီးရဲ့ကိုမတက်တက်မဝင်တက်တယ်လို့ဘို့ဟဲဒင်းကအဲ့ဒီအချိုးချိုးတာတိုင်မဲ့သူတို့နှစ်ယောက်ကြားမှာအတက်ကွာတာကြောင့်တော်တော်လေးတော့အဆင်မပြေဖြစ်နေရတဲ့ဟာမီယိုငါရှင်းပြတယ်ဟယ်ရီကစာသင်ခန်းရဲ့တစ်ဖက်ခြမ်းမှာရှိနေတဲ့ခြင်းကိုပြက်ခနဲ့တစ်ချက်လှမ်းကြည့်လိုက်တော့ဒင်းဟာတကယ်ပဲစိတ်မချမ်းသာဘူးလို့အပူယုပ်ပေါက်နေတာတွေ့ရတယ်။ဩော်တိတ်ပြီးတိတ်ပြီးအမှန်ကတော့အဲ့ဒါကလေနင့်ကိုစုတ်စူးစားစူးအေး ပြရမှာလဲအစိမ်းနဲ့တဝင်းဝင်းစားရမှာလဲသဲနဲ့ရှက်ရှက်ဖြစ်နေတာကိုနင်မဟုတ်ဘူးလားဟာမီယွန်ကပြောလိုက်တယ်။နင်ကဘာလို့စိုးလို့တာလဲ။ဟယ်ရီကကြပြကြပြမေးလိုက်တယ်။ခွဋ်စ်အသိမှလေးဟဲ့အဲ့ဒီမှာတို့တို့ကကိစ္စမပြောချရတော့ဘူးဆိုရင်ဟာမီယွန်က"သမားရဲ့စကားကိုရပ်ထားတယ်"အေးအေးငါသိပြီဟယ်ရီကပြောလိုက်တယ်။ဖလဝစ်ပါလားကွ။ရွန်ကသတိပေးတဲ့လေသံနဲ့ပြောလိုက်တယ်။လူလောင်ငင်းငဲ့သတိကလေးနဲ့ဂါဒါမနီးယားဆီဟာ ပါကနေပေါ်လာပြီးသူတို့စီကိုရှောက်လာနေတယ်။ဒီချိန်မှာဟာမီယွန်တယောက်တည်းသာသူမရဲ့တိတ်ဗန်ဓာတ်ခွဲခန်းသုံးဖန်ပလင်းကြီးတစ်လုံးထဲမှာရှိနေတဲ့ရှာလကာရည်လို့လို့အေးရည်ကိုဝိုင်းအဖြစ်ပြောင်းနေရမှာစက်သွေးရောင်ရင်းရင်းအေးရည်ရဲ့အဆင့်ကိုရောက်နေပြီးဟယ်ရီနဲ့ရိုနိုးရဲ့အေးသွေးကတော့နောက်ကြည့်ကြည့်အညိုရောင်အဆင့်သာရောက်နေသေးတယ်။အဲကဲကောင်ကလေးတွေတော်လောက်ပြီးမမောက်ခါဖလက်စ်ဝေးကအပြည့်တင်းနေလေးတန်းနဲ့စပြီးတကြီးကြီးပြောနေတယ်။စကားကြီးပြောမနေနဲ့လီနေနေရှော့ အလောက်ကိုပိုလောက်စမ်းကဲကဲမင်းတို့လှောက်ထားတာငါ့ကိုပြစမ်းမအောင်ဟယ်ရီနဲ့ရော်နီရောက်အတူသူတို့ရဲ့မောကျိန်လုံးတိတ်ကိုမြောက်လိုက်ကြပြီးသူတို့ရဲ့စမ်းသက်ဖံပလင်းကြီးကိုထိုးချိန်ရွှဲလိုက်တယ်ဒီမှာတင်ဟယ်ရီရဲ့ရှာလကာရည်ကိုအရည်တွေကရေခဲဖြစ်သွားပေမဲ့ရွန်ရဲ့ပလင်းကတော့ပောက်ကွဲသွားတယ်ကောင်းပြီအင်စာလှုပ်တဲ့အနေနဲ့ဗျုံကလေးငုံရှောင်ပြောက်ဝဲသွားပြီးမှဇပွဲအောက်အကွဲကပြန်ပေါ်ထွက်လာတဲ့ပမောက်ခဖလက်စဝက်ကပြုံးလိုက်တယ်သူက သူအုတ်ထုပ်ထိပ်ဖျားမှာကပ်နေတဲ့မှန်ခွဲစာတွေကိုပြန်ဆွဲနှုတ်ဖယ်ရင်းပြောတယ်။လေးချင်းကြတဲ့။ဂါဒာမန်နီယာတန်ကန်းစာချိန်ပြေးသွားမှာရှေရှာပပသူတို့တွေအလက်ချိန်တွေအချင်းဆက်တတ်ရတယ်။ဒီမှာတရင်သူတို့တွေចောင်းသားများနားနေခန်းကြီးကိုပြန်လျှောက်လာကြတယ်။ລຸນဟာသူနဲ့ lavender ရဲ့ဆက်ဆန့်ရေးဆက်လန်းအဆုံးသက်သွားတဲ့အပေါ်ခံစားနေရပုံမပေါ်တော့ဘဲအတော်ကလေးရှျျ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 ျ မင်းပါပြုံးတာလဲလို့မိတဲ့အခါမှာတော့သူမကရိုးရိုးကလေးပဲဖြေလိုက်တယ်။တายရတဲ့နှိကလေးတစ်နေဖြည့်လို့တော့ဟဲတကယ်တော့သူတို့နှစ်ယောက်လုံးဘသူမှဟယ်ရီရဲ့အုံနောက်ထဲမှာကြောက်မက်ဖွယ်တိုက်ပွဲကြီးတစ်ပွဲဖြစ်နေတယ်ဆိုတာသတိထားမိပုံမပေါ်ဘူး။သူမဟာရွန်ရဲ့ညီမဒါပေမဲ့ဒီနေ့လမ်းခွဲလိုက်ပြီလေ။ဘာပြပြော तू ကရွန်ရဲ့ညီမပဲ။ငါကသူရဲ့ချစ်ဆုံးတငယ်ချင်း။အဲ့ဒါကပြဿနာမှုမေးလောက်လာနိုင်နေ။ငါတို့ကိုအရင်ဖွင့်တိုင်းပရင်ကော။ तू ကမင်းကိုစောမှာပေါ့။ ဖြစ်ချင်အားဖြင့်ငါကယူမဆိုင်ဘူးဆိုရင်တော့သူဟာမင်းရဲ့ချစ်ဆုံးတငယ်ချင်းလီသူကောင်းထဲမှာမိန်းကွ့ညီနဲ့အဖေတွေစိတ်ခင်းနေတယ်သူတို့တွေနေတာနေတဲ့ចောင်းသားမြားနာနေခန့်ချီတဲ့ကိုဝင်နေပုံတူပတိကားပေါ့ကြီးကိုဖြတ်ကျော်တက်ဝင်နေတဲ့အချိန်ကျမှပဲဟယ်ရီကိုကိုကပြန်တတိထားလိုက်မိပြီးជីလိုက်တော့ခမ်းမကြီးရဲ့မှာတဒမနဲ့ចောင်းသားအုပ်စုကလေးတစုတာသူတို့ချင်းစုပြုံဝိုင်းအောင်နေတာကိုတွေ့လိုက်တယ်အဲ့ဒီအချိန်မှပဲဟာမြွန်ရဲ့អော်ပြိုတန်ကိုသူចားရတယ်ဟေးဂီတီ နေပြောင်းနေပြီလားဘယ်လိုလဲနီနီကောင်းနေမို့လားဟယ်ရီဆိုင်ကြည့်လိုက်တယ်။အော်ကေတီပဲကူဒီမောင်ကြေးရတာလုံလုံလည်လည်ပြင်လဲချမ်းမနေပြီ။ဝမ်တာကုံယူပြောရွှင်နေတဲ့ဒီမရဲ့တငယ်ချင်းတွေကဒီမကိုဝိုင်းရန်ထားတယ်။အာတကယ်ကိုနီကောင်းသွားပါပြီဟဲ့။ဒီမကပြောရွှင်စွာပြင်ပြောတယ်။"သူတို့ငါကိုစိတ်မက်ကိုစေယုံကတင်းလာနေကဆင်းခွင့်ပြူလိုက်တာဟဲ့။အာနရက်လောက်ဖိနေမီးလို့နဲ့အိမ်မနေလိုက်သေးတယ်လေ။ဒီမနဲ့ဒီကူငါပြန်လာခဲ့တာ။လင်းငါကူပဲမလစ်ချင်းနဲ့" နောက်ဆုံးကိုဋက်ပြိုင်ပွဲအတောင်းငှအိုပြောပြနေတာဟယ်ရီဟုတ်လားဟယ်ရီကပြောလိုက်တယ်။တော့နေကိုနေလဲပြန်ရောက်ပြီ၊ဝင်လဲနေကောင်းနေပြီ။ဒီတော့ငါတို့တွေ Ravenclaw အသိန်းကိုအပြတ်အသတ်နိုင်ရဖို့အခွင့်လမ်းကောင်းလေးပေါ်လာပြီပေါ့။အပြောချင်တာကတို့ရေအခုထိစုပလာကိုတိမ်ပိုက်နိုင်မယ့်အခြေအနေမှာရှိနေတော့မဲဆိုတာနဲ့သိဖို့ပဲ။တားရတော့ကေတီ၊သူမအခုချက်ချင်းမဲသူမကူမေးလိုက်စရာမေးခွန်းတစ်ခုရှိနေတယ်။သူရဲ့အငမ်းမရတိတ်ခြင်းစိ့ကဂျင်းနီကိုသူ့အုံနောက်ထဲက ခဏဘီးဖဲထုတ်ပြလိုက်တယ်ဂတိရဲ့တငယ်ချင်းတွေတို့ကိစ္စနဲ့တို့ဟိုပြောဒီပြောပြောဆိုအလုံရှုပ်နေကြတော့သူအတန်နှိပ်ပြီးဂတိကိုအသာကလေးပြောလိုက်တယ်ကြည်ရတာတို့တွေပြပြရီရီယုတ်ပြောင်းယုတ်လွဲခြင်းဘာသာရဲ့တန်ငန်းစာအတွတ်တန်ငန်းစာတွေပြန်ဝင်ရမယ့်အချိန်တော့နောက်ကျနေပြီလဲဇွဲလေဇွဲအဲ့ဒါနင့်ကိုဘသူပေးတာလဲဆိုတာနင်ခုမမေ့သိလားဟေးမမမေ့ဘူးသူမကမသက်မသာကောင်းကိုတင်းတည်းရမ်းပြီးပြန်ပြောတယ် ခတ်တာကလူတိုင်းကငါ့ကိုအဲ့တာပဲမေးနေကြတယ်။အတိုင်းပဲငါကလည်းအလင်းကိုသတိမရတော့ဘူး။နောက်ဆုံးငါမမေ့တာဆိုလို့တပြက်စီ၃ချောင်းဆိုင်ထဲမှာငါအမျိုးသမီးရေအိမ်တန်းဆိုင်ခန်းလေးကိုလမ်းလျှောက်ပြီးဝင်သွားတာပဲသိတော့တယ်။"နေအဲ့လုံကအဲ့ဒီရေအိမ်တန်းဆိုင်ခန်းလေးကိုတကယ်ဝင်ခဲ့တာရော့တိတ်ကြရဲ့လား။ဟာမယွန်ကဝင်မေးလိုက်တယ်။ဟာတိတ်ကြတယ်။ကျမတကားကိုတုံဖွှင်းလိုက်တာကိုကျမသိနေတယ်"ကေတီယာပြောလိုက်တယ်။"ဒါကြောင့်ကျမကိုဆေးလို့ရစီ" အဲ့ပြနှုတ်ဘူးသွင်းတဲ့နီးနဲ့ထိ ंच ုတ်လိုက်တဲ့သူဟာအဲ့အနောက်မှာရပ်နေတာဖြစ်မယ်။အဲ့နောက်ကျမရဲ့ညံတွေပြောင်းဆုံးသွားတာစိတ်မကူစိတ်ယုံမှနှစ်ပတ်ကြာတဲ့အထီးပေါ့။ဒါထက်ကျမပထမအောင်ဆုံးပြန်ရောက်တဲ့နေ့မှပဲပမောက်ခမကွနာဂောကိုတည်င်းပိုးဖို့ကောင်းပါတယ်နော်။သူမဟာသူမရဲ့အိတ်ကိုကောက်ယူပြီးသူမတငယ်ချင်းတွေနောက်ကိုအပြေးလိုက်သွားပါတော့တယ်။ကြံ့ရက်တဲ့ဟယ်ရီရွန်နဲ့ဟာမီယိုတို့အယောက်က တဲ့နာကသပွဲတစ်လုံးမှာထိုင်လိုက်ကြပြီးသူမပြောသွားတာတွေနဲ့ပတ်သက်လို့ပြန်စစနိုင်ကြတယ်ဒီတိုင်းဆိုရင်ကိတိကိုအဲ့ဒီလဲဆွဲပြီးခဲ့တဲ့သူဟာမင်းကလေးတယောက်ဒါမှမဟုတ်အမျိုးသမီးကြီးတယောက်ပဲဖြစ်ရမယ်အမျိုးသမီးကြီးအိမ်တန်းဆိုင်ခန်းထဲမှာကိုဟာမျိုးကစပြီးထင်ကျေးပြလိုက်တယ်ဒါမှမဟုတ်ရင်တော့မင်းကလေးဒါမှမဟုတ်အမျိုးသမီးကြီးတယောက်နဲ့တူရဲတယောက်ရဲဖြစ်နိုင်တယ်ဟယ်လီကပြောလိုက်တယ်ဟုတ်တော့เจ้าမှာ စေးပေါင်းခဆေးရည်တွေအပြည့်ရှိနေတဲ့ဒဲအိုးကြီးတလုံးရှိနေတာကိုလည်းမြင်ထားလို့မရဘူးအဲ့ဒါကဆေးရည်တချို့အခုခံထားရတာကိုဒိုးသိရလေသူစိ့အာရုံနဲ့မှမိန်းကလေးတစ်ရင်ဖန်ဆင်းရုပ်ဖြတ်ထားတဲ့ crabby နဲ့ gwyth တို့ကြော့ကြော့ရင်ကလေးဖျက်လျှောက်လမ်းသွားနေပုံကိုသူစောင့်ကြည့်ငေးကြည့်နေတာကိုမြင်နေရတယ်အင်းငါဖရနာဗီတီကန်ကောင်းချင်းဆေးရည်ကိုနောက်တစ်ကြိုက်တော့တောင်းရလိတ်အောင်မဲ့ထင်တယ်အိဆာတရခန်းကြီးကိုတစ်ခေါက်တောင်းမယ်ကွာဟယ်ရီကပြောလိုက်တယ် ဟာအရာကတော့စေးရီတွေကိုတသက်ပြု त त ए, ံးပြတာပဲဖြစ်မှာပါပဲ။သူမရဲ့အိတ်ထဲကမနန်ဆီယာဣအခရယာစည်ရင်ဆိုတဲ့စာအုပ်ကြီးကိုထုတ်ယူပြီးမှစာအုပ်ကြီးကို베ချထားလိုက်ပြီးဟာမြွန်ကလေးလေးပင်ပင်ပြောလိုက်တယ်။"ကန်ဆိုးတာကပေးသည်မရပဲရတတ်တာလေးဟယ်ရီရဲ့။ပ찌ချိုနဲ့အချိန်တုန်းကနဲ့베သူမလဲ။နေမှာသူ့ကိုဆဲဆောင်သိမ့်သွဲနိုင်စွာငကူကလေးကရှိနေတယ်လေ။နေဟာအချိန်တွေကိုနင်းနေပါပါခွဲချတတ်ဖို့တော့လူနေတယ်။ဘလို့ဝဲဖြစ်ဖြစ်" ကံငါနင်းကိုအစွမ်းထက်တဲ့ဆွဲဆောင်ဖန်ဆာမှုတို့လာပြီးမှမဟုတ်ဘူးဒီတော့ကြံတဲ့စေးရီကိုနေအလဟာတာဖြုံးပစ်ပါနဲ့ဓာမေတူနင်းကိုခေါ်သွားတဲ့အခါကျရင်နင်းမှာလိုအပ်နေတဲ့ကံကောင်းတာတွေအလုံးကိုနေရနိုင်ပါတယ်ဟာမီယွန်ကနောက်ဆုံးစကားတခွန်းကိုအတန်ကိုနှိမ်ပြီးတတူကလေးပြောလိုက်တယ်ဘာလဲဒါဆိုတို့တွေဒါထက်ပိုပြီးဘာမှမလုပ်နိုင်တော့ဘူးလား ရောငါဟာမျိုးကိုအေးလုံနေပဲဟယ်ရီကိုပဲမေးလိုက်တယ်။အဲ့အရာတွေတခုချင်းရရင်ကံကောင်းပါပဲ။စောက်တဲ့မှာထိုက်ရှာကြည့်ပါအောင်လားလို့လဲတိုက်တွန်းနေတယ်။ဟယ်ရီသူ့ရဲ့ပြားစီနဲ့အနှဆလာဆေးရည်များဖောဆန်ဒီစောက်ကြီးကိုအဲ့ဒီကထုတ်ယူလိုက်ပြီးပြဌနာပီတီကံကောင်းခြင်းဆေးရည်များနေရာကိုလှမ်းကြည့်လိုက်တယ်။တောက်ကျိုးနဲ့ရှုပ်လိုက်တာမှတိတ်ခြင်းစုံနဲ့သူကအထင်မှားပါတဲ့အချောင်းရွှေဆေးင်းကိုမျက်စိတဝိအပေါ်အောက်ရှက်ကြည့်လိုက်ရင်းကြီးလိုက်တယ်။ဒါကိုချိန်ညှက်အောင်ဖတ်ပြီးကိုလိုချင်တာရဖို့ ထာလာလောက်ကြာလိုက်မယ်လို့လဲပြောလိုက်တယ်။ကြရတာတော့အဲ့ဒီတိုင်းပဲဖြစ်မှာပါပဲ။ရွာကလည်းပြောလိုက်တယ်။ဒါနဲ့ပဲဟယ်ရီဟာသူ့စာအုပ်ကြီးကိုဘေးဘက်ထားလိုက်တော့မှဟန်ပြလိုက်ပြီးတော့မှဇာမင်နာတို့ကူမအောက်ဘက်ကိုခောက်ပြီးချိုးမှတ်ထားတဲ့နေရာကိုမြင်လို့အဲ့ညာကိုလှမ်းကြည့်လိုက်တော့ရန်သူများအလုခေါင်းစင်တက်ထားတဲ့ခန္ဓာမဏန်ကိုတွေ့ရတယ်။လက်ဆက်တဲ့တော့အရာဟာရခင်တည်င်းပတ်အနေငယ်တုံးကသူ့ကိုယ်တိုင်းခေါင်းမှတ်ထားတဲ့နေရာဖြစ်နေတယ် တူကအဲ့ဒါဘာလဲဆိုတာခုထိဖတ်မကြည့်ရသေးဘူးအတေကအချက်ကတူကအဲ့ဒီဂါထာကိုဟာမီယိုရဲ့အနိနာတော်အိမ်မှာမစစ်ဆေးကြည့်ခြင်းလို့ပါပဲခရတူကအဲ့ဒါကိုမလည်ခြင်းနောက်တစ်ကြိမ်တူနောက်ကိုမသိအောင်ကတ်လာတဲ့အခါစ조사ဖို့တုံးမီးဆန်းကြည့်ဖို့စဉ်းစားထားလိုက်တယ်ကီတီပဲចောင်းကိုပြန်ရောက်လာတာမြင်ပြီးသူ့ချာချာသဘောမတွေ့စိတ်မသက်မသာဖြစ်နေတဲ့တူတီတော့သူဟာဂျင်သောမတ်စ်ဖြစ်နေတယ်ဘာကြောင့်လဲဆိုတော့ကီတီမရှိမှသာတစ်ဖက်အသိကဝင်ရောက်တိုက်စစ်ဆင်လာတဲ့ ကိုတ <music> ဲ့အကားစားသမားတွေကိုလိုက်လံဖမ်းဆီးဖြတ်ထုတ်ရမယ်။သူမရဲ့နောက်ခံလူအဖမ်းသမားနေရမှာသူဝင်ရမှာမဟုတ်ပဲ။ केटी ပြန်ရောက်နေပြီဆိုတဲ့အကြောင်းဟယ်ရီယာသူ့ကိုပြပြဆင်มา။"တူ啊ဟဲကနေတစ်ချက်ကလေးညီးယုံတာညီးပြီးဒါများမဆမ်းပါဘူး။မဖြုံပါဘူး"ဆိုတဲ့ပုံစံနဲ့ပခုံးကိုတွန်းပြခဲ့တယ်။အဲဒီမှာဟယ်ရီယာသူ့ပြန်ထွက်လာချိန်မှာဒင်းနဲ့စီမတ်တို့သူ့နောက်ကနေပမာမခန့်ဖီဆန်တဲ့သဘောနဲ့တောင်းတောင်းအီအီပြီးပြောချင်ရစ်ခဲလို့ စိတ်ထဲမှာသမျိုးကြီးခံစားနေရတယ်။နောက်တစ်နေ့တစ်ပတ်အကြာမှာဟယ်ရီအသိန်းကောင်းဆောင်အဖြစ်နဲ့သူရရဲ့ခွတ်တဲလေးချင်းမှုကြီးတပွဲကစားခဲ့တယ်။သူ့အသင်ကမလခြင်းကိုဖဲလိုက်တဲ့အတွက်အရန်သောကြကျိနဲ့နေတယ်။နောက်ဆုံးမှာကီတီပြက်လာပြီးဖြစ်လို့လဲတိတ်ဝမ်းတာနေကြတယ်။ဒါကြောင့်သူတို့တွေအစွမ်းကုန်အပြင်းထန်ဆုံးကောင်းကောင်းကြီးပြန်တန်းလေးချင်းနေကြတယ်။ဂျင်းရကလည်းတင်းနဲ့ခွာပြဲသွားပြီမဲ။လုံးဝစိတ်မချမ်းသာဖြစ်နေတာမမြင်ရပဲပြိသက်အကြိုက်ဆုံးဖြစ်အောင်ကစားပြသွားတယ်။ ကော်ဖေးအတင်းနဲ့ကစားတဲ့ပွဲတော်ကတဖက်အတင်းတိုက်စင်ပြီးအတင်းဝင်ရောက်လာချိန်မှာကိုရှိမารုံကုန်းလိုက်ကွာလိုက်၊ဟိုပြေးတီပြေး၊ဘူးကွေးလိုက်ဆန့်လိုက်နဲ့စိုးရင်တကြီးပြာများနေတဲ့ပုံနဲ့မလခြင်းသူကိုဂျုံပြန်ချသွားအောင်ရိုင်းမချလိုက်ခင်ဟယ်ရီကမလခြင်းကိုအိုဟစ်ပြောဆိုအမိန်ပေးနေတဲ့ပုံတွေကိုသူမရဲ့သဏ္ဍန်လုံတယုတ်တူအတူလောက်ပြချက်တွေကြောင့်ပွဲကြည့်နေတဲ့ပရိသတ်တွေအကြီးအကျယ်ဥမြူးကုန်ကြတယ်ဒီမတင်တခြားလူတွေနဲ့ရောယောင်လိုက်ရည်နေတဲ့ဟယ်ရီလဲ ဂျင်းနီကိုအပြင်းကင်းစွာလှုပ်လှုပ်လှလက်တစ်ချက်ကြီးခွင်းချလိုက်လို့ဝမ်းတာနေတယ်။ဒါပေမဲ့ဒီလေးကျင့်ပွဲကစားခြင်းအတွဲမှာမော်ဘလုံးပြန်အပေါ်မပြက်တမ်းကြီးမနိုင်မီတဲ့အတွက်ဟယ်ရီတင်းပုတ်အထူးခံရတဲ့ဒဏ်ရာတန်ချက်တဘုံကြီးရသွားတယ်။ဟယ်ရီရဲ့ခေါင်းထဲမှာတိုက်ပွဲကမပြီးဆုံးသေးပဲဆက်ဖြစ်ပွားနေတယ်။ဂျင်းနီလားရွန်လားဂျင်းနီတို့ကိုပြောရမလားဒါမှမဟုတ်ရွန်ကိုပြောရမလား။တခါတလေသူတွေးကြည့်ရဲ့လာဗင်ဒါနဲ့ဝေးသွားတဲ့ရွန်ဟာတကယ်လို့ဂျင်းနီကိုသူထုတ်ပြောရင် တဲ့အလေးထားနေမှာမဟုတ်ပါဘူးလို့ဒါပေမဲ့တင်ကဂျင်းနီကိုနမ်းနေတာကိုသူမြင်သွားတော့ကသူရဲ့အမူအရာကိုပြန်စစားလိုက်တဲ့အခါတကယ်လို့သူဂျင်းနီလက်ကိုတင်းတင်းကျပ်ကျပ်ကိုင်ထားတွေ့ရင်တော့အဲ့ဒါဟာသစ္စာဖောက်တဲ့အပေါ်မှာအခြေခဏဘဲလို့ရုံကယူဆမေးဆိုတာသူတိချာသွားပြန်တယ်ဒီတော့ဂျင်းနီကိုစကားပြောဖို့ဂျင်းနီနဲ့သူရီမောဖို့နဲ့၄င့်ကစားပွဲကနေဂျင်းနီနဲ့အတူလမ်းလျှောက်ပြီးပြန်သွားဖို့ကြေရရဖို့တော့ဟယ်ရီသူ့ကိုယ်သူမကူငိနိုင်တော့ပဲဖြစ်နေတယ် ဘလွေဖြစ်ဖြစ်ဟယ်ရီဟာအကောင်အဆိုးဝေခွဲရမယ့်သူ့ရဲ့အသေးစိတ်တွေရှုပ်ထွေးပြီးနားကျင်ခံစားနေရတယ်။သူဟာဂျင်းနီကိုသူမတယောက်တည်းရှိနေတော့ပြောဆိုရတာအကောင်ဆုံးလို့စဉ်းစားဆုံးဖြတ်နေကြောင်းလဲ။သူ့ဘာသာသူတီးလိုက်တယ်။ပြီးတော့အဲ့လိုပြောဆိုရမှာသူ့ရဲ့ပါတီပွဲလေးကဂျင်ပါလေးရှိတဲ့ပမောက်ခတ်ပ찌ချူရဲ့နောက်တတိယဂျင်ပါမဲပါတီပွဲမှာပြောတာဟာအကောင်ဆုံးလို့သူတွေးနေတယ်။ဒါမှသူတို့အနာမရုံမရှိနိုင်မှာမို့လို့ပါပဲ။ဒါပေမဲ့ကန်ကောက်လာစွာပဲပ찌ချူဟာ သူပါတီပွဲကိုရက်ဆိုင်ပြက်လိုက်ဟန်ရှိနေတယ်။ကြင်နှစ်ကြိမ်လဟာမီယုံကအကူငီတောင်းဖို့ဟယ်ရီစဉ်းစားကြည့်သေးတယ်။ဒါပေမဲ့သူအဲ့လိုပြောလိုက်တာနဲ့ဟာမီယုံရဲ့မျက်နှာပုံမှာပေါ်နေမဲ့ကိုကိုကဟောက်လာပြီထင်နေတဲ့ပုံစံကိုမြင်ရရင်သူခနိုင်ရီရှိတ်မယ်မထင်ပြန်ဘူး။ဟာမီယုံရဲ့အဲ့ဒီမျက်နှာမျိုးကိုဂျီနီကသူစိုက်ကြည့်နေတာကိုတွေ့တဲ့အခါဂျီနီပြောတဲ့ဟာတာတွေကိုသူလိုက်ရမိတာကိုတွေ့တဲ့အခါတော့သူမြင်ရတယ်။နောက်သိပြီရှုပ်ထွေးနေတဲ့ကိစ္စတွေမှာ သူမလုံနိုင်တဲ့အခါစိုးရိမ်စိမ့်နဲ့သူတပြည့်တောက်တောက်နားပူအောင်လုံမိတဲ့အခါမှလေးတွေးရတတ်တယ်။တခြားတယောက်ယောက်သာဆိုရင်တော့ချိန်နဲ့ကိုမကြမတင်အချိန်မဆိုင်ဘဲထုတ်ပြောင်းမှတေးကြတယ်။သူနဲ့ရောနှစ်ယောက်လုံးက"သမားရဲ့အဲ့ဒီအရေးသေး၊သမားအနေနဲ့လူသိများထင်ရှားတာဖြစ်တယ်"ဆိုတာသဘောတူထားတယ်။အားလုံးကိုချုပ်လိုက်တော့တနည်းတရတားလာလေးလေးရနာပီတိကံကောင်းခြင်းဆေးရည်ကိုနောက်ထပ်တစ်ကြိုင်လောက်တောက်ဖို့ဆွေးဆောင်မှုအားကောင်းလာပြီးဖြစ်လာတယ်။ တိကြသွားတာကတော့ဟာမီယုန်သူကိုပြောနှဲ့လိုက်တဲ့"နင်ဟာအချိန်ဒီကိုနင်းနေပါပါခွဲခြားတတ်ဖို့တော့လိုနေတယ်"ဆိုရဲစကားကြောင့်ဖြစ်လေမလားပဲ။ညန်တဲ့နှေးထတဲ့နှည့်ရကလေးမီလာတဲကိုဖြတ်ပြီးချုန်နေရောက်ရှိလာနေတယ်။ဟယ်ရီကဂျင်းနီကိုမြင်ရတဲ့အချိန်တိုင်းရွန်းကိုသူ့ပခုံးပေါ်မှာဝင်ထုပ်ဝင်ပိုးအဖြစ်ရောက်ရှိနေတယ်လို့မျိုးထင်လာတယ်။ဟယ်ရီကရွန်းကို"တူရဲ့အချက်ဆုံးတငယ်ချင်းနဲ့တူရဲ့ညီမတို့တယောက်နဲ့တယောက်မေတ္တာမျှသွားခြင်းနဲ့" ရုံးရယောက်တဲကိုစကန့်လေးနေနေပိုးကြကြနေခွင်ပြုတ်ထားတာထက်ပိုပြီးသူ့ကိုစိတ်ချမ်းသာပြေွှင်စရာဖြစ်စေမယ့်တခြားဘာမှမရှိချောင်သိရှိသွားစီမယ့်အခွင့်လန်းကလေးတစ်ခုကကန့်ဂျမာကဖန်တီးပေးဖို့ဇနားဖြစ်မျောလင့်နေတယ်။သို့မှင်အဲ့ဒီအာကစားရတီရဲ့နောက်ဆုံးဖိုင်နယ်ဂွစ်တက်ပြိုင်ပွဲဘွားကလေးရောက်ရှိလာဖို့ရဲတွေနေကတဲ့အချိန်အထင်အေးဘာတစ်ခုမှမပြောင်းလဲပဲအခွင့်ရေးလန်းစားပြောင်းနေတယ်လို့ဖြစ်နေတယ်။ရုံးကလည်းကစားမယ့်ပွဲစဉ်အတွက် နေဗျူဟာတွေအចောင်းကိုပဲဟယ်ရီနဲ့တစ်ချိန်လုံးစွင်နှင်းနေပြီ။တခြားဘာကိစ္စကိုမှထဲထဲဝင်ဝင်စိတ်ဝင်စားပဲဖြစ်နေတယ်။ဒီကံနာနဲ့ပတ်သက်လို့ရုံတိတ်ပြီးထူးထူးခြားခြားပြိုင်ပတ်ကင်းတဲ့သူတယောက်တော့မဟုတ်ပါဘူး။ဂရစ်ဖင်နော့အသင်း net ရီဖင်ဂလော့အသင်းတို့ပြိုင်ပွဲကိုညောင်းလုံးမကြမ်းစိတ်ဝင်စားမှုအလွန်အကျွံအမြင့်ဆုံးကိုရောက်ရှိနေတယ်။အចောင်းကတော့ဒီပြိုင်ပွဲဟာချမ်ပီယံဘဲအသိန်းဖြစ်မဲဆိုတာအဆုံးဖြတ်ပေးမယ့်ပွဲဖြစ်နေလို့ပါပဲ။ ဟယ်ရီဟာသူ့အသိန်းဘလောက်တောင်ကစားခွက်ပိုကောင်းလာမင်းဆိုတာတိတ်မှားခဲ့ပေမယ့်တကယ်လို့ဂရဖင်တို့အသိန်းက riving glow အသိန်းကိုသမတ်ချက်အမှတ်300ဖြတ်ပြီးအနိုင်ရသွားခဲ့ရင်တို့အနေနဲ့အကောင်းဆုံးအသိန်းဖြစ်နေအောင်မွေးခန့်ချန်ပီယံဆုကိုရသွားတော့မှာဖြစ်ပါတယ်တကယ်လို့အမှတ်300အောက်ရွှေနေရရှိမယ်ဆိုရင်တော့တို့အသိန်းဟာ riving glow အသိန်းရဲ့နောက်ပါကတ်ပြီးဒုတိယဆုနဲ့ပဲကျေနပ်ကြရပါလိမ့်မယ်တခါတို့အသိန်းဟာဒီပွဲမှာအမှတ်တရာအောက်သာရရှိမယ်ဆိုရင် သူတို့ဟာဟာဗေဘအသိဉာဏ်နောက်ကတတိယနေရာမှာပဲချိန်ပါနေမယ်။ပြီးတော့တကယ်လို့များသူတို့ဟာအမတ်တရားတောင်းမရလိုက်ပဲရှုံးနိမ့်သွားမယ်ဆိုရင်တော့ဒုတိယနေရာကိုရောက်သွားမှာဖြစ်ပြီးဘသူမှသူနဲ့သူ့အသိဉာဏ်ခေါင်းဆောင်ဖြစ်ကစားတဲ့ဂရဖင်တို့အသိဉာဏ်ရဲ့ရာစုနှစ်နှစ်ဆုပ်အတွင်းအနိုင်ဆုံးအဆင့်ကျန်းပြင်းအောင်ကြာသွားပုံကိုတစ်သက်လုံးမေ့ကြတော့မှမဟုတ်တာကိုဟယ်ရီတွေးနေတယ်။ဒါကြောင့်တစ်ဖက်နဲ့တစ်ဖက်အတိမ်ဆုံးမခံနိုင်တဲ့ဒီအရေးပါတဲ့ပြိုင်ပွဲကြီးအတူကာလမှာ ထုံးစံတိုင်းပြိုင်ပွဲအသင်းသားတွေကကျင်းကျလန်းနေပုံမှာတစ်ဖက်အသင်းတွေကိုချိမ့်ချောက်ပြောဆိုတာတွေ၊ဖြတ်သွားချိန်မှာအားကစားသမားတယောက်ချင်းရဲ့အားနည်းချက်တွေကိုတန်ပြိုင်မဖွဲမရအကျဲကြီးအောင်ဟစ်ကြတာတွေရှိနေတယ်။နှစ်ဖက်ပြိုင်ပွဲအသင်းအားကစားသမားတွေကဟိုနီယာဒီနီယာမှာလူထင်ကြီးအောင်နဲ့စိတ်ဝင်စားအောင်ထောင်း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 လှုပ်ပြနေတာ၊ကကကကကချွတ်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 ရှောင်းနေကြတာတွေလည်းတွေ့ရတယ်။တချို့ဆိုကြောင်းစားတဲ့ချင်းအတွဲမှာအင်တာသတင်းခန့်နဲ့တုတ်ချီတင်းပြေးဝင် သွားအနေကြာတာကိုလဲစကြံဖဖန်မြင်နေရတယ်ဒါတွေကအေးမပါဘက်ဖြစ်ရိုးဖြစ်ဆင်တာဖြစ်ပြီးထူကြတာကဟယ်ရီရဲ့စိတ်ထဲမှာဒီဖိုင်နယ်ပွဲကြီးဟာဂျီနီရဲ့မြစ်တာကိုရရှိရင်အောင်မြမလားအေးနိုင်မလားမပြောနိုင်တဲ့အချက်တွေတနီနီနဲ့ခွဲခြားမရအောင်ဆက်ဆက်လာနေတယ်ဆိုတာသတိထားမိလာတယ်သူတို့အတင်းအမှတ်300ကျော်ရောက်မလားဆိုတာလဲမသိထားသလိုခံစားမိနေတယ် ပြနာပီတီကံကောင်းခြင်းဆီကိုနိနေတကြိုက်တစ်ကြိုက်လောက်တောက်ချလိုက်ရင်ပြန်ခွေပြေးမှရွှင်လန်းဝမ်းမြောက်နေတဲ့မြင်ကွင်းနဲ့အော်ဟစ်ကျွေးကြော်တန်းတွေနဲ့အတူပါတီပွဲကလေးကျင်းပနိုင်အောင်အစီအလေးကိုကောင်းသွားနိုင်မယ်လို့လဲသူမျှော်လင့်နေတယ်။ဒီလိုစိတ်တွေဖီစီလွမ်းမှုရှုပ်ထွေးနေမှုတွေရှိနေတဲ့ကြားကပဲသူရဲ့အချားဖျင်းပြတဲ့ဆန္ဒရီမန်းချက်တစ်ခုပြတ်တဲ့အိဇာတရားခံကြီးတဲ့မှာမိုဘိုင်းပါရီလုံးနေတည်းလဲဆိုတာကိုဖေါ်ထုတ်ဖို့လဲဟယ်လီမိတ်မထားနိုင်မဲတစ်ချိန်လုံးတဒိရရနေတယ်သူဟာ မ라우ဒာနဲ့မော်မီပုံကိုဆက်စစေးကျိရှိစစ်စေးနေစေဖြစ်တယ်လို့မော်ပွားကိုမြေပုံပေါ်မှာရှာလို့တွေ့အောင်လဲမစမ်းဆောင်နိုင်ပဲဖြစ်မြဲဖြစ်နေတယ်။သူကတော့မော်ပွားဟာသူ့အချင်အမြောက်များကိုဒီခန်းကြီးထဲမှာပဲအသုံးချနိုင်မယ်လို့ကြောက်ချက်ချထားတယ်။အိဆာဒီယာခန်းကြီးထဲကိုဝင်ရောက်နိုင်ဖို့သူ့ရဲ့မျိုးလင်းချက်တွေပျောက်ဆုံးနေပြီမဲအဲ့ဒီအနည်းနာပတ်ဝန်းကျင်မှာသူရှိနေတိုင်းသူ့ဘကဝှမပြတ်စူးစားအားထုတ်နေခဲ့တယ်။ဒါပေမဲ့သူ့ရဲ့တောင်းပန်မြေတိုင်ရဲ့ခန်းချက်ကို ဘလိုပဲစကလုံးစားသားတွေပြင်းပြီးဆိုဆိုဘာမှမထူးခြားလာပဲနယံကြီးကတောက်ခံပြီးတကားမဲနေစေပဲရီဗင်လောအတင်းနဲ့ရှင်းပြရမယ့်နေ့မတိုင်ခင်ရဲ့အနေငယ်သားလိုးတော့တဲ့နေ့တနေ့ចောင်းသားများနားနေခန်းကြီးထဲကနေညစာစားဖို့ဟေဂီတယောက်တည်းရှောက်လာပြီးဆင်းလာတယ်ဒီမာတေရောဟာအနည်းဆုံးအင်တာတန့်စင်ခန်းထဲမှာပြေးဝင်ပြီးနောက်တန့်စင်အနေနဲ့ဟာမြွန်ကလည်းဒီမှာနောက်ဆုံးရေးခဲ့တဲ့ပြီးနဲ့တရကိန်းစင်ဆိုင်ရာပြဒနာရဲ့အတိတ်နှဲဆိုတဲ့စာရေးဆောက်မှ သူမလွ <noise> ဲချော်ရေးမိခဲ့လို့ထင်းတဲ့အမားတခုအောက်အတွက်ပမောက်ခဗက်တာနဲ့တွေ့ဖို့အပြေးကလေးသွားနေတယ်ဟယ်ရီဟာတတမတ်ထပ်စဉ္ကြံအတိုင်းသွားနေနေမှာသူလှုပ်နေကြအတိုင်းကွိပတ်လမ်းကလေးကနေ逃သွားပြီးမရော့ဒါရဲ့ပေါင်းမီဘုံကိုထုတ်ဆန်းကြီးလာခဲ့တယ်အချိန်တအားအောင်ကြအောင်မောပွားကိုဘမားမှာရှာမတွေ့လို့မောပွားဟာအိဆာတေကခန်းကြီးထဲမှာပဲတေချာပေါက်ရှိနေမယ်လို့ယူဆလိုက်တယ်ဒါပေမဲ့ခဏကြာမှာပဲမောပွားကိုအဆက်တေကလေးတခုအဖြစ် အောက်ထပ်ရောက်ကြလေးရေအိမ်တန်းစီကန်တစ်ခုထဲမှာမတက်ရက်နေတာကိုတွေ့လိုက်ရတယ်။မော်ဖိုင်းပြီးမှအဖို့အဖြစ်ခရပီနဲ့ဂွိုင်းလိုရှိနေပဲရီးသန်ရှိခြုံပုတ်တယောက်ကိုပင်သူမြင်ရတယ်။ဒါပေမဲ့မော်ဖိုင်းတန်ချက်ကဝှက်ဆောင်တစ်ခုကိုထိုးဝင်လိုက်ပြီးသူတို့နှစ်ယောက်သူပိုးတွဲရှိနေတာမဟုတ်မှန်းသိရတာနဲ့ဟယ်ရီကမြေပုံကိုမကြည့်တော့ရက်လိုက်တယ်။ဒီချိန်မှာပဲကျေလောင်တဲ့ခိုင်းမီတန်ကြီးတို့ကသူ့ကိုအတွေးဆတ်နေရတာကပြန်တိဝင်လာစီပြီး fish ရောက်လေမလားဆိုတော့စိုးရိမ်စိနေတဲ့သူအောက်ထပ်ကို စင်စောင်းလီကထစ်တွေအတိုင်းပြေးစင်းပြီးဈင်းကြန်တိုင်းကမန်းကတန်းသွားနေတယ်။အိနာတန့်စင်ခန့်စီရောက်တော့သူ့အပြင်ဘက်ကနေတကားကိုနားနေကန်နားထောင်ကြည့်လိုက်တယ်။တိုင်မဲ့ဘာတမ်းမှမကြាយရဘူး။သူ့တကားကိုတိုင်မဲ့မီအောင်အသာလေးတုံးဖွက်လိုက်တယ်။မော်ဖိုင်းကတကားဘက်ကိုကြောပြီးပြီးရက်နေတယ်။သူ့လက်နှစ်ဖက်အိနာတန့်စင်ခန့်လက်စည်းကန်ရဲ့တဖက်တစ်ချက်ကိုဆုပ်ကင်ထားတယ်။သူရဲ့အဖိုနဲ့ရွှေရောင်ရုံးနေတဲ့သပင်ရဲ့ကောင်းကိုရှေ့ကိုင်းပြီးငုံထားတယ်။ပြောလေကွာဘာပြေသနာအမားရှိလို့လဲ။အဟုပ်ပြောမငါကူညီနိုင်မှာပေါ့ကွာ။ ရင်းသာတန်စင်ခနဲ့ကအခန်းကလေးတစ်ခန်းလေးကနေတူတူကလေးပြောလိုက်တဲ့ကြီးတန်ရှီချုံပိုးရဲ့အတန်ထွက်လာတဲ့ဘယ်သူမှငါ့ကိုမကူညီနိုင်ပါဘူးကွာမော်ဖွားကပြောလိုက်တယ်။တူတူကလေးကသတိတိလှောက်ခါနေတယ်။ငါမလှောက်နိုင်တော့ဘူး။ငါမတက်နိုင်ဘူး။အဲ့ဒါဖြစ်လာမှာမဟုတ်ဘူး။မကြခင်တော်တွင်အဲ့ဒါကိုငါမလှောက်နိုင်ရင်သူငါ့ကိုတက်မယ်လို့ပြောတယ်။မော်ဖွားကငုံနေတယ်။တူတူကလေးငုံနေတာ။ဖြူပွဲဖြူလျော်နေတဲ့သူ့မျက်နှာကိုဖြက်ပြီးမျက်ရည်တွေအောက်ကငိပက်နေတဲ့လက်စည်းကနေကိုတပေါက်ပေါက်စီးကျနေတယ်။ အဖွ <yy> um ာယာအတင်းအင်းနဲ့ရှိုက်ငုံပြီးစွန့်နေနေတာကလေကတဟဟဟရှာပြီးပင်သက်ရှိုက်လိုက်တယ်။နောက်အကြီးကျယ်တစ်ချက်တုံခါသွားပြီးမှရှီဟာအက်ကွဲနေတဲ့မှန်သေးကိုမော့ကြည့်လိုက်လို့ဟယ်ရီရင်ထဲမှာထိတ်ကနဲလန့်ပြန့်အံဩသွားစင်ပါပဲ။သူ့ကြောဘက်မှာရှိနေတဲ့ဟယ်ရီကိုမှန်သေးမှာမော့ဖွားမြင်သွားတယ်။မော့ဖွားချာကနေလှဲလိုက်တဲ့သူ့လက်သေးမှာဆွဲထုတ်လိုက်တဲ့မေါ်ကျိန်လုံးအသင့်ပါလာတယ်။ဟယ်ရီကလည်းသူ့မေါ်ကျိန်လုံးကိုအလိုလိုဆွဲထုတ်ပြီးသားဖြစ်သွားတယ်။မော့ဖွားရဲ့မေါ်ကျိန်လုံးက ပတ္မအောင်ဆုံးပြလွတ်လိုက်တဲ့မော်ဆဲတကံရိုက်ချက်ဟယ်ရီနဲ့ပုတ်ကာတီကလဲသွားပြီးသူ့ဘေးမှာရှိတဲ့နယံပေါ်ကမီးအိမ်အစိမ့်စိမ့်အမောမောကွဲသွားတယ်။ဟယ်ရီကဘေးကိုခုံချောင်းလိုက်တယ်။သူကအကောင်းကင်ချေကံဥပြန်ကားတာမော်မန်နဲ့လက်နက်ကိုတတိယလိုက်ပြီးတဆက်တည်းသူ့မော်ကျိန်လုံးနဲ့ဆက်ထိုးရွယ်ပြီးပြစ်လိုက်တာမော်ကျိန်လုံးကနေဆက်ကနေဖြစ်ပြီးတန်းထွက်သွားတဲ့အဲ့ဒီဂျိုးဆိုးဝင်လက်နက်ကိုမော်ဖွိုင်းက အန်တာပိတ်ဆို့ပြီးသူ့မောင်ဂျိန်လုံကိုနောက်တဲ့ကျင်းမြောက်ပြီးပြစ်လိုက်ပြန်တယ်။ဟာမလုံနဲ့တော်ကြတော့ထအောင်လိုက်တယ်။သူမညီတန်ရှိချုပ်ပုတ်ရဲ့အိုသန်းခြေပြားကတ်ထားတဲ့အင်တာသန့်စင်ခန်းကြီးထဲမှာချွတ်ချွတ်ငံ့သွားပြီးပဲ့တင်ထနေတယ်။တော်ကြတော့ရက်ကြပါတော့။တော်ကြတော့ရက်ကြပါတော့။မော်ဘိုင်းလက်နဲ့ကြောင့်အီယာမမီးတန်ကြီးဟင်းထွက်သွားပြီးဟယ်ရီယံနောက်ကအမိုက်ပုံကြီးပောက်ကွဲထွက်သွားတယ်။ဟယ်ရီကခြေချုပ်ကျင်းစာလက်နဲ့ကိုထုတ်သုံးပြီးပြစ်လိုက်ပြန်တာ။မော်ဘိုင်းရဲ့နရွဲ့နာကဖြက်လဲသွားပြီးမယ်။ နောက်ကနိုင်ရန်ထိပ်ပြီးပြန်ထွက်လာတဲ့တံပြန်လက်နက်ကမိဒန်ရှီချုပ်ပုံးရဲ့ဖင်အောက်ကထိုင်ထားတဲ့အင်တာစွန့်တဲ့အူကြီးကိုထိမှန်ပြီးခွမ်းကနေကွဲထွက်သွားတယ်ဒီမတင်ကောင်မလေးကဂျုံးဝော့ကိုလိုက်သလို့ရေရွေ့အပြင်ဘက်မှာရှံကြလာပြီးတန့်စင်ခမ်းနေရအနံ့ကိုစီးသွားတဲ့အတွက်မော်ဖဝိုင်းခုံရှောင်းတယ်လို့ဟယ်ရီလည်းခုံရှောင်းလိုက်ရတယ်အဲဒီမှာမျက်နှာကြီးကိုတွန့်လိမ်ကောက်ကိုယောင်ရှုံ့မဲ့ထားတဲ့မော်ဖဝိုင်းကတတော်ဆုံးပိတဲ့ကောင်တိတ်ပေတော့လို့ဩပြီးဟန်ပြန်လိုက်ကရှိသေးတယ် စက်တန <named> ်စင like yes, so right? ်ပရာလို့ဟဲရီကသူ့နေရာကအတန်ကုန်ကျောင်းအောင်ပြီမောကျိန်လုံးကြကြဲနတ်နတ်အားနဲ့ဝိယံပြစ်လိုက်တယ်။သူ့អော်လိုက်တဲ့မဏန်ဟာမောကျိန်လုံးညိုရလမ်းချောင်းမှာရှိနေတဲ့ပြက်မတ်လူ ਨੇ အရာဝတ္ထုတွေကိုထိုးခုတ်ခွဲခြားပြစ်လိုက်မဲ့စက်တန်စင်ပရာခုတ်ခွဲမဏန်လက်နက်ပဲဖြစ်ပါတယ်။မောဖွဲမျက်နှာအင်းငနေတစ်ချက်တွန့်သွားပြီးအဲ့ဒီကနေပန်းထွက်လာတဲ့သေးတွေမမြင်ရတဲ့ဒါတစ်ချောင်း ਨੇ သူ့ကောင်းကိုထထမ်းခွဲလိုက်ခံရသလို ဒီမတ်ပေါ်ကိုစီးကျလာတယ်။တူရက်ကန်ရက်ကန်နဲ့နောက်ဘက်ကိုဒိန်းတရားရွေသွားတယ်။ပြီးတော့အောက်ကရေတွေတင့်နေတဲ့စမ်းမြေမောကိုဘွိုင်းနေ။တူပြိုကျသွားပါလေ။သူ့မော်ကျင်းလုံးကလည်းအပြက်ပုံကျနေတဲ့တူးလက်ထဲကလွကျပြီးရေထဲမှာခက်လန်းလန်းကိုရောက်သွားတယ်။မဟုတ်ဘူး။အဲ့လိုလှုပ်လိုက်တာမဟုတ်ဘူး။ဟယ်ရီအော်လိုက်တယ်။ပြီးတော့တူအတတ်ကိုရှိုက်ရှူပြီးဟော်ဟဲလိုက်နေတယ်။ဟယ်ရီချီဦးမကြပဲလျှောတိုက်သေးရင်ဒိန်းတရားရိန်ထိုးရင်မော်ပွားရှိရာစီကိုထိုးထွက်သွားတယ်။ မော်ပွားရဲ့မျက်နှာတပြင်းလိုသွေးချင်းချင်းနေနေပြီးဖြူဖွဲသွေးစုပ်နေတဲ့လက်တွေကသွေးတွေရွှဲနေနေတဲ့သူ့ရင်ဘတ်ပေါ်မှာကဒုံကရင်ရဲ့ဟူဆန်းတီဆန်းလိုက်ဆန်းနေတယ်။အာဒီလိုဖြစ်အောင်လုပ်လိုက်တာမဟုတ်ဘူး။အဲဒီဟာသူ့ဘာတွေပြောနေလဲဆိုတာသူ့ဘာသူမသိတော့ဘူး။သူ့ရဲ့တွေ့ရရင်တဲမှာတဒုံဒုံတရင်ရင်ဖြစ်နေတဲ့မော်ပွားရဲ့ဘေးကိုသူ့ဒူးထောက်ချထားတယ်။ညီတန်ရှိချုံပုတ်ကနားကွယ်မတက်အတန်နဲ့စွစွဝဝအော်ဟစ်လိုက်တယ်။ လူတတ်မှုဖြစ်နေပါပြီအင်တာတန်းစင်ခန်းထဲမှာလူတတ်မှုကျုံလုံထားပါပြီလူတတ်မှုပါရှဲဟယ်ရီရဲ့နောက်ဘက်ကတကားကြီးဝုန်းနဲ့ပြုတ်သွားတဲ့သူ့မိုးကြီးလိုက်တယ်ထိုင်လန်တုံလုံးဆရာပဲစနိတ်ကခန်းထဲကိုဂမှုရှူလိုဝင်လာတယ်သူ့မျက်နာမှာဒေါသကြီးကြီးဖြစ်နေတယ်ဟယ်ရီကိုဘေးကိုအတန်းမတန်းတုံးဖယ်ပြစ်လိုက်ပြီး မွပွားရဲ့အပေါ်ကမိုးပြီးသူတို့ထောက်ချလိုက်တယ်ပြီးတော့သူရဲ့မောကြိမ်လုံးကိုဆွဲထုတ်ပြီးဟယ်ရီရဲ့မန်တန်ထိုးနဲ့စုပ်ဖြဲလိုက်တဲ့ဒဏ်ရာပလောင်းနေတယ်ဆိုတာသူစသိသိကြည်တယ်ပြီးတော့တေးတချင်းသဘုံနဲ့ခက်ဆန်းဆန်းဂါဒာမနန်သဘုတ်ကိုသူရုပ်ဆုပ်နေတယ်စီးထွက်နေတဲ့သွေးတွေရက်သွားပုံရတယ်စိတ်ကမွပွားရဲ့မျက်နှာပေါ်ကအပိချံအကျွင်းချံအကန့်သက်တွေကိုတုတ်ပြစ်ပီးနေတယ်ပြီးတော့သူကသူ့ရဲ့ဂါဒာမနန်ကိုတချော့ပြင်းပြီးရွှင့်နေတယ်နောက်ဆုံးမွပွားရဲ့ဒဏ်ရာတွေချုပ်ပြီးပြန်ဆက်သွားသလိုချက်သွားပုံရတယ် အယ်ရီကသူ့လှုပ်လိုက်တဲ့တိုက်ခိုက်မှုဘယ်တော့ကြောင့်မှပြေကောင်းဖို့စောင့်ကြည့်နေသေးပဲ။ဒါပေမဲ့သူတတိထာမိတာကသူကိုယ်တိုင်လဲသွေးတွေရောရည်တွေနဲ့ပါရွှဲနေနေတာပါပဲ။မြေတန့်ရှိခြုံပိုးခေါ်ငိုချင်းတဲ့တေးမှာမရတဲ့ဟာခုထိလဲမတိတ်သေးပဲ။တကြည်ကြည်တဟင်းဟင်းနဲ့ဆက်ငုံနေပါတယ်။စနေကသူ့ရဲ့တန်ပြန်ကာတာကိုတတိယအခါထိုင်ရွနေတော့မော်ပွားကိုမမတ်ထိုင်အနေထားနဲ့တဝက်တပြက်ထူမြောက်ပေးလိုက်တယ်။ မင်းဆေးုံတက်ဖို့လိုတယ်ရထားတဲ့ဒံရီတိတ်များလို့နေတယ်ဒါပေမဲ့မင်းအိမ်နဲ့ရိုးတံပွင့်ရွက်တွေချင်းအသွင် තර န်စင်တူပေမဲ့အစွမ်းထက်ပုံအာနိသင်ချင်းခြားနာတဲ့မော်ဗရဆေးဘက်ဝင်အပင်နှမျိုးပေါင်းဆက်ထားတဲ့တွေးသိတိဆေးတွေကိုကုချက်ချင်းလို့လို့သုံးမယ်ဆိုရင်တော့ဆေးုံတက်ရတာလို့ရှောင်လွဲနိုင်လိမ့်မယ်ကဲလာလာစိတ်ကမော်ဖိုင်းကိုတဲပြီးရေရင်တန့်စင်ခန်းထဲမှာရှောက်လာတယ်ဒကာဝရောက်တော့ပြန်လှဲ့ပြီးအေးဆက်မာကြောတဲ့အတန်းထဲပြောလိုက်တယ်မင်းလဲပါတယ်ပေါ်တာ မင်းဒီမှာငါ့ကိုစောင့်နေသူဒုတိယအချိန်မြောက်မနာခံမှုမဖြစ်ခြင်းမူသူပြပြချင်းထားလိုက်တယ်သူတန်းတန်းရင်ရင်ဖြစ်နေတယ်သူစုတ်ရွှဲနေတဲ့တံပြင်းကိုငုံကြည့်လိုက်တယ်ခြေထဲမှာမျောနေတဲ့သွေးစွန်သွေးကွက်တွေဟာခြေမျက်နှာပြင်ပေါ်မှာစက်သွေးအောင်ပန်းပွင့်နေတဲ့တူနေတယ်ဆက်ပြီးတူးလို့တာငိုရှိုက်နေတဲ့ငိုခြင်းတဲ့မာရတေးကိုတိတ်တိတ်နေဖို့သူပြောနိုင်စရာမရှိပဲဖြစ်နေတယ်နောက်10မိနစ်ကြာတော့စနေပြံရောက်လာတယ် သူကအင်တာတန်းစီခန်းထဲကိုဝင်လိုက်ပြီးသူနောက်ဘက်တကားကိုပိတ်လိုက်ပါတယ်။သွားဆန်းစနေကာငိုချင်းတဲ့မာရတေကိုပြောလိုက်လို့သူမဟာသူမရဲ့ရေအင်တာထဲကိုချက်ချင်းတုတ်ကလေးပြန်ဝင်သွားပါတယ်။ကျွန်တော်အဲ့လိုဖြစ်အောင်လှုပ်ဖို့ရ ිය ွက်ခဲ့ပါဘူး။အဲ့ဒီမန်တန်ဟာဘယ်လောက်အစွမ်းထက်ပြီးဘယ်လိုဖြစ်သွားနိုင်တယ်ဆိုတာလဲကျွန်တော်မသိပါဘူး။ဟယ်ရီကချက်ချင်းပဲပြောလိုက်ပါတယ်။သူတန်ဟာအေးစိတ်ပြီးရေဆူရွှဲနေတဲ့အခန်းထဲမှာပဲ့တင်ပြန်ထွက်လာတယ်။ တိုင်းမဲစနေကသူ့စကားကိုဥပက္ခပြူလိုက်တယ်။ကြည်ရတာငါမင်းကို short cut ခဲမိတာပဲပေါ်တာ။သူကတိုးတိုးတတကလေးပြောလိုက်တယ်။"แกပြောไอ้หลูမျိုး ሹ ဝဲမောမန်နာလက်နက်ကိုသုံးဖို့ဘယ်သူအကြံဉာဏ်ပေးခဲ့တယ်လဲ။မင်းဘလို့စိတ်ကူရသွားတာလဲ။ပြီးတော့အဲ့ဒီမန်နန်ကိုမင်းကိုဘယ်သူသင်လိုက်တာလဲ။""ကျွန်တော်ကျွန်တော်အဲ့ဒါကိုတနည်းအားมาဖတ်မိလိုက်တာပါဆရာ။ဘယ်နေရာမှာလဲ။အဲ့ဒါစာကြည့်တိုက်တွေကစာအုပ်တအုပ်ပါဆရာ။စာအုပ်နံပါတ်တော့ကျွန်တော်မမှတ်မိတော့ဘူး။ Harry က toyu toydan เนี่ยထွေပြီးနှိမ့်လိုက်တယ်" လူလေးလူညာစနေကပြောလိုက်တယ်။ဟယ်ရလေเจ้าနေခြောက်လာတယ်။စိတ်ဘာလို့မဲဆိုတာ तू သိရဲ့။ तू ဘလို့မှတာလို့ရတော့မှမဟုတ်ဘူး။ရေအိမ်တန်းစင်ခန့်ကြီးဟာတဖြည်းဖြည်း तू ရှိမှာတလက်လက်ဝင်းလက်လာတယ်လို့ထင်ရတယ်။ तू ဘာကူမှမစင်စားမရအောင် तू အတွေ့တွေအားလုံးကိုစူးစားပန်းစားပိတ်ဆို့နေတယ်။ तू ဆွမ်းကုန်စူးစားတယ်။ဒါပေမဲ့သွေးသွဲမှော်ဝိဇ္ဇာရဲ့ပီရစင်းနဲ့ဟနဇာလာဆေးရည်မြောက်ဆက်နီးစားဟုတ်ကြီးဟာ तू စိတ်ထဲမှာမပီပင်းဝိုးသွွားနဲ့ဖြည်းဖြည်းချင်းရှည်တန်းကိုပေါ်ထွက်လာတယ်။အိုင်နာ तू က ဒီပြက်စီပြီးရေွှဲနေနေတဲ့ချိန်တန်းစင်ခန်းကြီးထဲမှာစနိတ်ကိုတခါထပ်ပြီးစိုက်ကြည့်နေတယ်။စေရမျက်လုံးအလေကမျက်နှာသေးကိုအသေးချာသူတက်တက်ကြီးသူစိုက်ကြည့်နေတယ်။ရင်ထဲမှာသူအမှန်ပါဘာကိုကြောက်ရွံ့တာလဲဆိုတာစိတ်မသိစီကျင်နေမျောလင်းတဲ့ဆန်းကျင်ဘက်မျောလင်းရင်သူစိုက်ကြည့်လိုက်တယ်။ဒါပေမဲ့"ကဲခုမင်းရဲ့ကြောင်းသားအိတ်ကိုငှောက်ပေး။ဒါတိမ်မကဘူး။မင်းရဲ့ကြောင်းစာအုပ်တွေအားလုံးမှာငှောက်ပေး။အားလုံးကအားလုံးငှောက်ဖို့ခုအကုန်ပေးပါ"စိတ်ကပြောပြောပြင်းပြင်းပဲပြောလိုက်တယ် အခြေအနေကအခြေတင်ပြင်ပြောင်းနေဖို့အကြောင်းအချက်လုံးဝမရှိတော့ဘူး။အရီချာကလည်းလှဲ့ပြီးရရင်တန်းဆိုင်ခန်းကြီးတွေကစွတ်ထွက်ပြေးပါတော့တယ်။ဇင်းကြံပေါ်လည်းရောက်သွားရော။ဂရီဖင်တို့အတင်းဆောင်ရဲရဲတိုက်ကြီးစီကိုဥတီပြီးတချီတမောင်းပြေးလာခဲ့တယ်။လမ်းတစ်ဖက်ရှောင်းနေသူအကုံလုံးနီးပါးကသူ့ကိုပါစက်အဟောင်းသားတွေနဲ့အအောတကြီးငေးကြည့်နေကြတယ်။သူ့တကူလုံးလဲရည်တွေသွေးတွေနဲ့နောက်ချထားသလိုဖြည်းဖြည်းနဲ့လို။ဒါပေမဲ့သူပြေးနေချိန်တော့တွင်ဖြစ်သွားတဲ့ဟိုကဒီကမေးသည်မေးကိုနေကို တခုံးတဘာသာမှပြန်မပြေပဲခါချထားခဲ့တယ်။ဟယ်ရီကအပြောင်းလဲမြလွနဲ့အခြေအနေကိုအံ့ဩလုံမကအံ့ဩနေတယ်။သူဖြစ်ဟာအချက်ဆုံးအိမ်မွေးတိရစ္ဆာန်လေးတစ်ကောင်ယုတ်တည်းချက်ချင်းအရင်ဆိုင်ကောင်ကြီးတစ်ကောင်ဖြစ်ပြောင်းလဲခံလိုက်ရတယ်လို့ဖြစ်နေတယ်။တွေးတဝဲမဝိစာဟာဒီလိုမျိုးကြောက်စရာကောင်းတဲ့မန်တန်တုပ်ကိုသူ့စားဥကြီးလေးကိုကူရေးထည့်ထားဖို့ဘလို့များစိတ်ကူရသွားပါလဲ။ပြီးတော့အရာကိုပမောက်ခစိတ်များမြင်သွားလို့မလား။ငြင်းရင်သူပချစ်ချိုကိုသူပြန်ပြောပြလို့မလား။ ဟယ်ရီရင်းနေပိုက်သေးမှာအော်ဂလီဆန်လာတယ်။ဟယ်ရီဟာတနစ်လုံးဒီစာအုပ်ကြီးအားကို့နဲ့ကျောင်းမှာတန်းထဲမှာရက်လက်ကောင်းနေကိုကြီးညအယူပိုင်းဆိုင်နေခဲ့တာများလားသူ့ကိုအလွန်အကျွံအမြောက်အမြားတင်ပြပေးခဲ့တဲ့ဒီစာအုပ်ကြီးများအပိုင်သိမ်းလိုက်ရမလားဖြစီပြလိုက်ရမလားစာအုပ်ဟာသူ့အတွက်ရှေးဆောင်းလိုင်းညုံနဲ့မိတ်စီကောင်းတယောက်ဖြစ်နေပြီဘိုင်ပျော်ပျော်စာအုပ်ကြီးကိုသူဆုံရှုံမခံနိုင်ဘူးမင်းပဲသွားနေရလဲမင်းတကူလုံးဘာလို့စူရှဲနေရလဲဟင်အဲ့အရာတွေကသွေးတွေများလား ရောင်အားလေးကထိတ်မှန်ရက်နေတယ်။ဟယ်ရီကိုကြည့်ပြီးမြင်ရတဲ့မြင်ကွင်းကြောင့်စိတ်တွေရှုပ်ထွေးသွားတယ်။ငါမင်းສາအုပ်ကိုရအောင်လို့ရဲ၊မင်းရဲ့အနာဆလာစီရည်မြောက်ဆတ်နီးສາအုပ်၊လုံမင်းမြတ်လုံ။ခုငါ့ကိုပေးစမ်းပါဟယ်ရီကအမောတဘပြောလိုက်တယ်။ဘာလဲ၊တွေးတွေးမဝိဆာကြောက်လား။အဲ့ဒါတွေငါနောက်မှရှင်းပြပါမယ်။ရွန်သူ့ရဲ့အနာဆလာစီရည်မြောက်ဆတ်နီးရှေ့ပြေးလိုင်းမျိုးສາအုပ်ကိုဆွဲထုတ်ပြီးဟယ်ရီကိုကံပေးလိုက်တယ်။ဟယ်ရီတာတူအပြေးတစ်မှာတယောက်လိုသူ့ကိုဖြတ်ပြီးကျောင်းသားများနာမည်ခမ်းမကြီးစီကိုပြန်ပြေးတယ် အဲ့ဒီမှာသူရဲ့ကြောင်းသားအကြီးကိုသူယူလိုက်တယ်အဲ့ဒီအချိန်မှာညစာစားပြီးနေပြီဖြစ်တဲ့လူတွေရဲ့အားအားတသိမ့်ဖြစ်နေပုံကိုသူ view စိုက်မနေပဲပုံတူပကြီးကဂိတ်ပေါဝကြီးအပြင်ဘက်ကိုတဟုန်ထိုးပြန်ပြေးထွက်ခဲ့တယ်။နောက်တသက်မထက်ဆင်းချန်လန်အတိုင်းဒုံးဆိုင်ပြေးသွားတယ်။နောက်သူအပြေးဆင်းသွားပြီးသစီမင်းစာလေးတွေကနေတဲ့ဂုံနန်ထိုးပကြီးကကြီးနဘေးရောက်မှာတစ်ထောက်နားလိုက်တယ်။အဲ့ဒီမှာသူမျက်စိတွေကိုပြိတ်ပြီးစာရွက်လိုက်တယ်။ငါ့စာအုပ်ကိုဝှက်ထားဖို့ဒီနေရာတစ်ခုခံလို့အပ်နေတယ် asaugo <laughs> wata bu dinia taku nga lo an ni de nga saugo wata bu dinia taku nga lo an ni de nayan mye ne pye nga ba ma mishi ye niya kwat lat pye jae ji shi ma tu thong chain thong kha pyan lan yusou pi ma tu myesi dui ko harry phwin lite naw sau no le aisa dia khan ji de ko win ne dagaji ha nayan boma ya shi ni bi phit par de ဟယ်ရီကတံခါးကြီးကိုဆောင့်ဆွဲဖွင့်လိုက်တယ်ပြီးတော့အထဲကိုလှည့်ကနေဝင်သွားတယ်တံခါးဝဝန်းထဲပြန်ပိတ်လိုက်တယ်သူဟော်ဟဲ့လိုက်မောနေတယ်သူ့ရဲ့အလင်းစလုခမူရှူလို့လောက်ခေရမှုတွေသူ့ရဲ့ထိတ်မနိုင်သိမရထိတ်လန့်ခြောက်ခြားပြရမှုတွေရင်တန့်စင်ခင်းနေကြတယ်ဘာကသူပြန်ရောက်လာကိုစောင့်နေမလဲဆိုတဲ့သူ့ရဲ့စိုးရင်ပူပန်မှုတွေကိုသူတထင်ကမေ့သွားပြီးသူ့ရှိမှမြင်နေရတဲ့အရာကိုအကြီးကျယ်အံ့ဩရင်သက်ရှုမောဖြစ်နေတယ် သူဟာအီယာမကြီးမာလာတဲ့ဖျားရရှုပ်เจ้าကြီးတခုအရွယ်ခမ်းမကြီးတစ်ခုမှာမတက်ရငေးကြည့်နေမိတာဖြစ်ပြီးခမ်းမကြီးရဲ့မြင့်မာလာတဲ့ပတင်းပေါက်ကြီးတွေကဝင်လာတဲ့ဝင်လင်းတဲ့အလင်းတန်းကြီးတွေကမြင့်မာခန့်ညားတဲ့နိုင်ငံကြီးတွေနဲ့မျိုးတော်ကြီးတစ်ခုနဲ့တံတန်းတူတဲ့နေရာအပေါ်ကိုခက်ခက်နားနားလှလပပဖျားချနေတဲ့ဟယ်ရီကဓာရီဟာဟောဝတ်เจ้าကြီးမှာမျိုးဆက်ပေါင်းများစွာဆင်ဆက်နေထိုင်ခဲ့ကြသူတွေတဝက်ထားခဲ့တဲ့အရာတွေဖြစ်ရမယ်ဆိုတာသိလိုက်တယ် လမဒန်းတွေရောလမ်းတွေလမ်းကြားတွေပါရှိနေပြီးနဘေးအဆက်တွေကိုတချို့ကျိုးပဲ့တချို့ပြစီနေတဲ့ပြိဘောကအစုအပုံပေါင်းများစွာနဲ့တဒေတသက်ပိုင်းချထားပါတယ်။ဒါတွေဟာအကြံပဒန်းစည်ရင်အတုံးချမိခဲ့တဲ့မောပင်ငါရီနဲ့ပတ်သက်တဲ့တသိခန်ထောက်ထားတွေကိုဝှက်ထားဖို့ကိုကိုအထင်ကြီးလွန်ပြီးပဝေမြက်လွန်နဲ့အိမ်ဆောင်နဲ့ငွေတွေကိုဝှက်ထားရလဲဖြစ်ကောင်းဖြစ်နိုင်ပါရဲ့။အဲ့ဒီမှာထောင်းပေါင်းမြောင်းများစွာသောစာအုပ်တွေလည်းရှိနေပြီးအဲ့ဒါတွေဟာ တ ாம ျက်ပိတ်ပင်ထားတဲ့ဒါမမဟုတ်ခိုးရပါနယက်စည်ရေးပကြီးနဲ့စာရီဖြစ်မိမယ်ဆိုတာလေရုံမားစရာမရှိဘူးဒါတင်မကပဲတောင်ပံတက်ထားတဲ့လောက်လေးကွကြီးတွေနဲ့အဆွဲပေါက်နေတဲ့လေဝဲပကံပြားတွေပါရှိနေပြီးသို့ဆိုစွာခုထည့်အသက်ဝင်နေသေးတာကိုအမျိုးမျိုးသောတခြားတာမျက်ထားတဲ့ပစ္စည်းအစူးအပုံတောင်နေပေါ်မှာစိတ်မပားတဘာနဲ့ပြန်ဝဲနေတဲ့လေးကွကြီးတွေနဲ့လေဝဲပကံပြားတွေကိုကြည့်ပြီးသီလိုက်ရတယ်ပစ္စည်းတွေကစုံလုံလှပါတယ် စေရစီတွေထဲထားတယ်ပလင်းအပဲ့တွေအုတ်ထုပ်တွေကြောင်းမြက်ရေနာတွေဝိယုံတွေနဂကဥအခွန်လုတ်ထင်းရဲပစ္စည်းတွေဖောဆူစို့ထားတဲ့ပလင်းကြီးတွေကလည်းအထင်းမှပါတဲ့ဗာမန်းမတိရဲဝင်းဝင်းလက်လက်ပစ္စည်းတွေ ਨੇ နောက်အတန်ချေးတက်နေတဲ့ဓားတွေလဲတောင်းပုံရပုံနောက်ဆုံးတွေ့ရတာကတော့တွေးဆုံးနေပြီးလေးလံလာတဲ့ပစိန်ကြီးတစ်လက်ပဲဟယ်ရီဟာရှေ့ကိုတိုးသွားပြီးအဖိုးတန်ရေနာတွေဝတ်ထားတဲ့လမ်းတွေအမြောက်များကြတာကလမ်းတွေတစ်ခုတည်းကို ກະပြກະຍາဝင်လာແດ່ຕຸນຍາແບບກູໂຊພີດໂຍກລົງທွင်းດາແດ່ອ ია ມະຕະໃສຈີ້ດກອງກູພັດຕົວແດ່ຕະຄາລ້ານດໍກະເລະຕຸກອັນອາຍອພີ້ຕົວບີ້ລົງເຄແດ່ນິບານດໍຈາກະອ້ໄວມາເທ່ຖາແດ່ອະນຸປິညာປິສຊີສົ່ງແດນຕູແດ່ປຽວສົ່ງຕົວບີ້ພິັດແດ່ຊາພາອັນຊ້ວບີໂອອ່ແຈຈີ້ຕະລົງນິຍາອຍ່ອມມາເບແບບກູໂຊໄລປຽນແດ່ຫນົາຊົງອັດສິດແດ່ອັບຂັນຖ້າຢາແດ່ເທມາຍેຕຸມຽນນາປຽນມໍມາອະຍີຈີ້ພູເຫຼືພົ່ງຈ້ວເນີແດ່ຈອງອິນບ နောက်အောင်အင်ဘီလိုဂျီရဲ့တကြီကြီးမိနေတဲ့နေရာတွေထဲကတံခါးတစ်ချက်ကိုသူဖွင့်လိုက်တယ်။အဲဒါဟာသူ့မတိုင်ခင်ယင်ကလေးကပြည့်စုံတစ်ခုခုကိုဝတ်ထားတဲ့နေရာအဖြစ်သုံးခဲ့တဲ့နေရာပဲ။အထဲမှာသားဝင်တစ်လုံးရှိနေတယ်။တစ်ခါလောက်အင်းတဲမှာငှို့နှစ်အကြီကလေးကပေးဆုံးနေတဲ့တဲတွားတစ်ကောင်းရဲ့ခြင်ငားချောင်းပါတဲ့အရိုးစုကိုတွေးရတယ်။ဒေးတွဲမှဝိစာရစောက်ကိုနောက်အိမ်ရဲ့နောက်ဘက်ကိုဟယ်ရီထိုးထဲလိုက်ပြီးတံခါးကိုဂျိုင်းကလေးပြန်ပိတ်လိုက်တယ်။သူအဲ့ဒီနေရာမှာပဲခဏရပ်နေသေးတယ်။ သူပဝင်းကျင်းတဝိုက်မှာရှိနေတဲ့ရှုပ်ပွားနေတဲ့ဘာမန်းညာမှန်မသိတာတွေကိုသူစိုက်ကြည့်နေသူယဉ်တွေအရာမှကြောက်မက်ဖွယ်ကောင်းလာအောင်တုံးတုံးခုံနေတယ်။အဲ့ဒီလောက်မတရားရှုပ်ပွားနေတဲ့ယောက်ျားပြင်တော့ဘူလီနတ်ဆာတိုလီမိုလီတွေကြားမှာဒီနေရာကိုနောက်တခါငါပြန်ရှာလို့တွေ့ပါမလားလို့သူ့ကိုယ်သူမသိမချာဖြစ်နေတယ်။ဒီမတင်အနီနာကပျက်စီးထားတဲ့သတ္တကြီးတလုံးပေါ်မှာရှိနေတဲ့အယုတ်စွစွဆန်နေရှင် OG တယောက်ပေါ် အိုးဒါဘိုင်းရုပ်လုံးကြီးတစ်ခုကိုသူလှမ်းဆွဲလိုက်ပြီးဦးစားအုပ်ထည့်ထားတဲ့ကြောင်အိမ်ပြီးလိုအမိုးပေါ်မှာထောင်းထားလိုက်တယ်ပြီးတော့တခါပြန်ရှာတဲ့အခါတွိလွယ်အောင်ပိုပြီးကွယ်ကွယ်ပြပြရှိအောင်လို့ဖုန်တွေတက်နေတဲ့သပင်တုအဟောင်းကြီးတစ်ခု ਨੇ ကြီးညော်တွေတက်ပြီးအယောင်လေးမှိတ်နေတဲ့အမျိုးသမီးတွေပွဲတက်တော့ဦးဆောင်ပန်းတစ်ခုကိုရုပ်တုကြီးရဲ့ခေါင်းပေါ်မှာတတ်ထားပေးလိုက်တယ် ဒီနောက်မှာတော့သူအချိန်ဆွဲမနေပဲဖုံးကွယ်သူဝတ်ထားတဲ့ရိုးစရပြင်းအောင်ကြာကလမ်းတွေကိုဖြတ်ပြီးမြန်နိုင်တမားအ мян ဆုံးသူခြေကုံတောက်လာခဲ့တာဒကာဝကိုပြန်ရောက်လာတယ်။နောက်ဒကာကြီးကိုဝုံနဲ့ပြန်ပိတ်ခဲ့ပြီးဇင်းကြံပေါ်ကိုသူပြန်ရောက်လာတယ်။သူနောက်ဘက်မှာဒကာကြီးပြန်ပြောက်သွားပြီးနှ ayan တွေကြောက်တုံးကြီးပြန်ဖြစ်ကြင်ရစ်ခဲ့တယ်။အဲ့ဒီနောက်ထပ်စံပြင့်ပေါ်မှာရေရင်တန်းစင်ခန်းကြီးစီကိုခြေကုံတောက်လက်ပန်းကြောက်ပြီးသွားတယ်။တွင်ရဲ့ရှေးပြေးပြီးရစေးနဲ့ အနာဆလာစီရင်မြခေါဆက်နီဆာအူကြီးကသူ့ကြောင်းသွားအိတ်ထဲမှာသူ့ထိုးသိပ်ထဲ့လာတဲ့အတိုင်းပါလာတယ်။နောက်5မိနစ်အကြာမှာစနေရှီကိုသူပြန်ရောက်သွားတယ်။စနေရာဗဇက်ကဘာတခုမှမမှားပဲသူ့လက်ကိုရှေးထုတ်ပြီးလက်ဝါးကိုဖျက်လိုက်ပါတယ်။စစောကတောင်းထားတဲ့အတိုင်းသူ့ကြောင်းသွားအိတ်ကိုပြီးဖို့ပဲ။ဟယ်ရီကအိတ်ကိုစနေရက်လက်ထဲထည့်လိုက်တယ်။သူဟောဟဲဟောဟဲဖြစ်နေတယ်။တစ်ချိန်ထဲမှာပဲသူ့ရင်ထဲမှာ စိုးနေစိုးနေနာကျင်ခံစားရင်သူ့စောင့်ကြည့်နေတယ်စနေကသူ့စားအုပ်တွေတအုပ်ချင်းစီထုတ်ပြီးအသေးချာစစ်ဆေးနေတယ်နောက်ဆုံးတော့အနာဆလာဆေးရည်များစားအုပ်ကြီးပဲကျန်တော့တယ်စနေကစကားတခုမှမပြောသေးပဲစားအုပ်ကိုတဒဲမဲမဲယူတိုက်စစ်စစ်ဆက်ဆက်စစ်ဆေးကြည့်နေတယ်နောက်တော့ဒီရှိပြပြီးရစီနဲ့အနာဆလာဆေးရည်များစားအုပ်ကမင်းဟာလားဟုတ်ကဲ့ဟယ်ရီကဖြေလိုက်တယ်သူ့အသက်ရှူမြည်နေတော့မဲဒါမင်းစားအုပ်ဟုတ်တာတေချာရဲ့လာပို့တာဟုတ်ကဲ့ Harry ရစိတ်ထဲမှာပခန်းကျင်စိတ်ကလေးနည်းနည်းပါလာတယ်။အနာဇလာစေးရမြပေါ်ဆန်နီဇာအုပ်ဟာ Clarice Flotson ကမိတ်ဝင်ခဲတဲ့ဇာအုပ်လား။ဟုတ်ပါတယ်။ Harry ကနည်းနည်းပူတဲမိအခိုင်မာပြောလိုက်တယ်။ဒါပြည့်ရင်ဇာအုပ်ရှေ့ပုံရအတွင်းကကျောဘက်မှာဘာဖြစ်လို့ Runny Wallace လို့ရေးထားရတာလဲ။ Harry အသက်ရှူမှားသလိုဒိတ်ခနေဖြစ်သွားတယ်။ဒါပေမဲ့သူကញမ်းကိုလှော်တော့လိုက်တယ်။အဲ့ဒါကျွန်တော်ရဲ့နမေးပြောင်းပါဆရာ။ဘี้ยနမေးပြောင်းဟုတ်လား။ Sneaker Attor ထပြောင်းလိုက်တယ်။ ဟုတ်ပါတယ်ဆရာအဲ့ဒီနာမည်ကကျွန်တော်တကယ်ချင်းနဲ့ကျွန်တော်ခေါ်တဲ့နာမည်ပါငါနားလေတာတော့နာမည်ပြောင်းဆိုတာစနေစကားကိုခဏရက်ပြီးသူရအေးစတဲ့မဟုရာမျက်နှာဆန်တွေနဲ့ဟယ်ရရမျက်လုံးတွေထဲကိုထိုးပေါက်စိုက်ကြည့်လိုက်တယ်အဲဒီကသူမျက်လုံးတွေထဲကိုမကြည့်မြအောင်ကြိုးစားတယ်မင်းရစိတ်ကိုပိတ်ထားမင်းရစိတ်ကိုပိတ်ထားဆိုပြီးစိတ်ကိုလှုပ်ပြီးပွင့်မသွားအောင်ကြိုးစားပြီမြင်အောင်ကိုဘယ်လိုလုပ်ရမလဲဆိုတာသူကောင်းကောင်းမတတ်သေးဘူး ငါဘလို့မှတ်ချက်ချတယ်ဆိုရင်မင်းတည့်ရဲ့လာပေါ်တာစနေကခအေးလေးပြောလိုက်တယ်မင်းဟာမှမန်စကားပြောတဲ့လူပြီးတော့လူလိန်တယောက်လို့ငါယူဆတယ်ဒီတော့မင်းဟာငါနဲ့အတူစနေနေ့တိုင်းဈေးစားတဲ့နေ့ကုံဆောင်တဲ့အထိခြေချုံနဲ့လာနေဖို့ထိုက်တန်နေမင်းပါမှတ်တယ်လေပေါ်တာ"ကျွန်တော်ကျွန်တော်သဘောမတူဘူးဆရာ"ဟယ်ရီကပြောလိုက်တယ်သူခုထိစနေရမျိုးစိသဲကိုမကြည်သေးပဲငင်းပယ်ထားတယ် ပြန်ခြေချုပ်ပြည်ထောင်ခံယူပြည်ရင်မင်းဘလို့ခံစားရတယ်ဆိုတာငါတို့ကြိမ့်မယ်ကဲစနေနေ့မနေ့10နှစ်ကြီးငါရုံခမ်းကိုအရောက်လာခဲ့ပြီတော့ပေါ်တာပဟုတ်သိဘူးဆရာဟယ်ရီကပြူးတူးပြက်တဲထပြောလိုက်တယ်အဲ့လိုဆိုရင်ကိုတင်နောက်ဆုံးဖိုင်နယ်ပွဲကဘလို့လောက်မှာလဲ10နှစ်ကြီးပဲစနေကပြုံးပြုံးလေးနဲ့တတူလီပြောလိုက်တယ်ဒါကြောင့်သူရဲ့အဝါရောင်သွားတွေပေါ်သွားတယ်စနေကဆက်ပြောတယ်တတော်တနာဆရာကောင်းတဲ့ဂရဖီနိုအသိင်းဒီနှစ်ထဲခြေချုပ်ထိတာ သားလေးချိန်မြောက်ပဲမင်းအတွက်ငါစိုးရိမ်နေနောက်ထပ်တခြားဗားစကာမပြောတော့ရေရင်တန်းစင်ခန်းလေးကစိတ်ထွက်သွားတယ်ကြံ့ရတဲ့ဟယ်ရီကစိတ်လက်မကြည်မသာနဲ့ကွယ်အန်နေတဲ့မှန်းလေးကိုငေးကြည့်နေတယ်သူနေထိုင်မကောင်းသလိုဖြစ်နေပြီသူခံစားရတဲ့ဝေနာကိုရုံရဲ့ဘဝမှာတွေးကြည့်ရဘူးသမားထွတ်စိုးရနေတယ်လို့ယုံကြည်နေတယ်ငါမပြောဘူးလို့နေုံကပြောခဲ့ပြီးပြီလေနောက်တ날ကြီးចောင်းသားများနာနေခန်းကြီးထဲမှာဟာမြောကပြောလိုက်တာဖြစ်ပါတယ်အဲ့ဒါထားစမ်းပါဟာ ရောဟာမီယုံကိုစိတ်ဆိုးဆိုးနဲ့ပြောလိုက်တယ်။ဟယ်လိုဟာညစာလဲဖင်မစားဘဲနေလိုက်တယ်။သူစားခြင်းစိတ်လဲလုံးလုံးမရှိဘူး။ရောဟာမီယုံနဲ့တင်းတီတို့ကိုသူဖြစ်ဖြစ်ခဲ့သမျှကူတင်ပဲပြောပြလို့ပြီးသွားပြီ။ဒါပေမဲ့တကယ်တော့အဲ့ဒါဟာပြောဖို့တော့မလိုတော့ပါဘူး။ငွေချင်းတဲ့တရေမာကရဲတိုက်ကြီးရဲ့မှာရှိသမျှရရင်တန်းစဉ်ခန်းတိုင်းမှာဒီသတင်းပြက်မသွားရင်ဒီမတန်ဝန်မကြီးဖြစ်တော့မဲ့ပုံစံမျိုးနဲ့ရှောက်လဲပြောနေလို့သတင်းကတုံးပြီလို့ တမဟုတ်ချင်းပြန့်နှံ့ပြီးဖြစ်နေတဲ့မော်ဖိုင်းကိုဆေးုံဆောင်မှာပန်စီပါကင်ဆန်လုနလာမိတယ်ပါကင်ဆန်ကဟယ်ရီအချောင်းအချိန်ပြည့်အားရအောင်မဟုတ်တန်းတရားတပုတ်လီလင်းပြောခဲ့သူပဲစနေကတော့ဝန်ထမ်းဖွဲ့ကိုအပြည့်ပြည့်နဲ့ပတ်သက်ပြီးအတီအကြပြောပြခဲ့တယ်ဟယ်ရီလဲအကြောင်းသားများနာနေခန်းထဲကခေါ်ထုတ်ပြီးပမောက်ခမကွနာဂောကအကြီးအကျယ်စိတ်မချမ်းမသာစကားတွေကို25မိနစ်လောက်ကြာအောင်ပြောနေတာကို သိ mày ခံခဲရပြီးပြူမကဟယ်ရီကန်ကောင်းချင်းသူ့ကိုဂါဒာမန်တန်နဲ့အပြစ်မပေးပဲစာသင်နေကောင်စနေနေ့တိုင်းခြေချုတ်တန်ခံမှုနှစ်ရက်အပြစ်ပေးမှုကိုပြူမထောက်ခံကြောင်းပြောခဲ့တာဖြစ်ပါ रे မော်ဝိစာဆိုတဲ့လူ ਨੇ ပတ်သက်လို့တစ်ခုခုတော့မှားနေပြီဆိုတာနိကောင်ကပြောခဲ့တာပဲကိုငါပြောတာမှန်တယ်လေဟုတ်တယ်မဟုတ်လားဟာမီယွန်ကဟယ်ရီကိုအပိုင်ပြောလိုက်တယ်မဟုတ်ဘူးငါကနင်းတင်နာမှန်တယ်လို့မထင်ဘူးဟယ်ရီကလည်းသူ့ကိုပြန်ပြောလိုက်တယ် ဟမေယောသူ့ကိုဆဲရလာမလုပ်ဘဲနေတော့စူဝါဆိတ်ပြက်ဆရာအချိန်လေးကိုဟယ်ရီကောင်းကောင်းကြီးတုံနေရတယ်ဂရဖင်နော်အသိန်းကစားသမားတွေရဲ့မျက်နာလည်းအစိုးဝါဆုံးပြက်တံခံနေဖို့ရှိရတဲ့အတွက်လာမဲစနီနေမှာစင်ပါမဲကွစ်ဒစ်နောက်ဆုံးပွဲစဉ်မှာသူမကစားနိုင်တော့ကြောင်းပြောပြလိုက်ပြီးတဲ့နောက်မှာမတာမယာဖြစ်ကုန်ကြတယ်ဟယ်ရီဟာဂျင်းနီယာသူ့ကိုကြည့်တဲ့အကြည့်ကိုခံစားခွင့်ရပြီမേသူမရဲ့မျက်လုံးထဲမှာနားလေပြမှုတွေရှာမတွေ့ပဲဖြစ်နေတယ် ဟယ်ရီအိနေနဲ့သူ့အသင်ကစားသမားတွေစိတ်ပြက်ကုန်တာဒေါသဖြစ်ကြတာမမြင်ချင်းဘူးဒီမှာတင်သူ့အိနေသူ့မကိုမလွဲမရှောင်သာပြောရတော့တယ်သူစီစဉ်ရခြင်းဤဟာစနေနေ့ပွဲမှာရှာဖွေဖန်းစီသူအဖြစ်ကစားရမှာဖြစ်တယ်လို့ဒင်လေလိုက်လံဖန်းစီသူဖြစ်သူ့မရဲ့လစ်လပ်သွားတဲ့နေရာမှာကစားရမှာဖြစ်ပါတယ်ဒါကြောင့်တကယ်လို့သူ့တို့အသင်နိုင်သွားခဲ့ရင်ဂျင်းနီနဲ့ဒင်လေပြိုင်ပွဲပြီးချင်းမမဲဝမ်းမြောက်ပျော်ရွှင်ပွဲမှာ ပြန်ပြေလေသွားကောင်းပြေလေသွားနိုင်နေအဲ့လိုဖြစ်လာနိုင်တဲ့အတွေ့ကဟယ်ရီရင်ထဲကိုအေးစက်တဲ့ဓာတ်သလက်နဲ့အရှိန်ပြင်းထိုးလိုက်သလိုဝင်ရောက်လာတယ်။ဟာမီယွန်ကခေါ်လိုက်တယ်။အဲ့ဒီခါကမန္တန်ကဒီလောက်နှင်းကိုဒုက္ခပေးနေတာတော့နေကအဲ့ဒီສາ우ကြီးဘက်ကရက်တည်ဖို့ဟာမီယွန်စကားဆုံးခင်ဟယ်ရီကတန့်ပြတ်နဲ့ပြန်ပြီးမမာတန်တန်ပြောလိုက်တယ်။နေဒီສາ우အချောင်းကိုယ်ပဲတပြက်တတောက်နာဘူးအောင်လာပြောနေတာကိုရက်အောင်မှလား။မဝိဇာကသူ့ပဲကိုကြီးခဲ့တာ အဲ့ရဟာသူကတယောက်ယောက်ကိုဒီကာရာကိုသုံးပါလို့အကျံပေးတိုက်တော့တာလို့ပြောလို့ရမလားဘာမှမဆိုင်ဘူးတို့ရဲ့အားလုံးတီထားရမှာကသူဟာမဆုစာတူကလေးတစ်စုံတရာကိုရေးခဲ့တယ်အဲ့ဒါကလေးကသူ့ကိုထိခိုက်မဲ့နေရာမှာအုံပြုတ်ခံလိုက်ရတယ်ဒါပဲနင်ပြောတာငါမယုံဘူးနင်သာတသက်ကားကားကွယ်ပြောနေတာပဲဟာမြုံကပြောလိုက်တယ်အာလုတ်ခေတာတော့ငါဘရောင်းမှမကားကွယ်ဘူး ဟယ်ရီတစ်ချက်ချင်းပြပြောလိ er ုက er ်တယ်ငါအ hey? ဲ Damit ့လိုမလုပ်လိုက်ချင်ပါဘူးဘာဖြစ်လို့လဲဆိုတော့ငါခြေထောက်အပြစ်တံအပိခန့်ရတာအကျိန်တရားစင်တော့ရှိပြီဆိုတာငါမမေ့ဘူးငါဘယ်တော့ကမှဒီလိုမျိုးမတန်ကိုမတုံးတတ်ဘူးဆိုတာနင်းသိပါတယ်ဟာမျိုးမော်ဖိုင်းအပေါ်မှာတော့ငါမတုံးခဲ့ဘူးမှလာဒီကြဲထဲမှာနင်းကမဝိဆာကိုအပြစ်တော်မတင်နဲ့လေ तू ကဒီမတန်ကိုစမ်းကြည့်စမ်းလုံးကြည့်စမ်းဒါတိတ်ကောင်းတာပဲလို့ရေခဲတာမဟုတ်ဘူး tuan तू အတွက် ตุบาดามันสู่ทุ๊กแค่ยုံดาทุ๊กแค่ดาเวะမဟုတ်กูล่ะဘယ်သူအတွက်မှာရရပြီတခြားဘယ်သူကိုမှာတော့ပြောတာမှာမဟုတ်ပဲဘာလဲနင်အဲ့ဒါကိုပြန်ဆက်လှုပ်အောင်มาပဲလို့နင်ငါ့ကိုပြောကျင်တာလားဟာမယုံကခက်ပြက်ပြက်မိလိုက်တယ်အေးငါစာအုပ်ကိုပြန်သွာယူအောင်มาပဲဟယ်ရီကလည်းလေးတန်းမလျှော့ပဲခက်တင်းပြောလိုက်တယ်ဒီမှာငါပြောမယ်မဝိษาမပါပဲနဲ့ပြဏပီတီကန်ကောင်းချင်းစေးရေကိုငါဘယ်လိုလှှားနိုင်မှာလဲ ရောအစိတ်မိနေတာကိုကြည်တေမှုနီလန်းဘယ်လိုလုပ်သိခဲ့မှာလဲ။နောက်မဝိษาမပါပဲငါအေးနင်းစေးရင်းနေပတ်သက်ပြီးဆေးအားတဆူလုလက်ပြားခောင်းဘယ်လိုလုပ်အတော်ဆုံးဖြစ်မှာလဲပေါ့ဟုတ်လားမတန်လိုက်တာဟာမီယွန်ဒေါ်ပပွားနဲ့ဟယ်ရီစကားကိုငော့လုံးထိလုံတွေနဲ့အဆုံးသက်အေးလိုက်တယ်ဒီမာတင်အဲ့ဒါအตาထားဆက်မအောင်ဟာမီယိုလို့ဂျင်းနီကဂျောင်းဝင်ပြောလာတဲ့အတောဟယ်ရီအရန်အော့ပြီးအရန်နဲ့ဝမ်းတာသွားတယ်ဂျင်းနီကဆက်ပြောတယ်။ဟာကြားတာတော့မပွားရဟယ်ရီကို come lol လက်စားချေဂျင်စာနဲ့တိုက်ခိုက်ဖို့စူးစမ်းနေပြီတဲ့ဂျီရောဟယ်ရီမအေးချုံရင်ထုတ်ထုတ်မှုတခုခုရှိနေတာကောင်းမှာပေါဟဲအဲ့တော့ကူနင်ဝမ်းတာရမှာမဟုတ်ဘူးလားအေးပါအေးပါဟယ်ရီဂျင်စာလက်နဲ့မသိရင်ကျုပ်ကဝမ်းတာပါတယ်လေရှင်။အာမျိုးအနာတာခံကက်ဆက်သဖြင့်ဖြင့်ဖြစ်သွားရင်ပြောလိုက်တယ်။ဒါပေမဲ့အဲ့ဒီမမေ့နိုင်နဲ့မန်တန်လက်နဲ့ကိုကောင်းတယ်လို့နင်တို့ပြောလို့မရဘူးချင်းနီ။ခုပဲသူ့ကိုဘလို့လှုပ်လိုက်တည်းလေကြိ။ ဒီတော့အဲ့ဒါကဘလို့စွန့်တယ်လဲဆိုတာကိုဋ္တေကကြားပွဲမှာနင်းဘလို့အခွင့်အရေးရပြီးအစွန်းစားပြနိုင်တယ်လဲဆိုတာငါကြည်ရတော့မှာပေါ်ဂျင်းနီ။အိုးအိုးအိုးနင်းကိုနင်းကိုဋ္တေအကြောင်းနားလေတဲ့ပုံစံအချိုးမျိုးတော့အရှိမလာမလုတ်ပြပါနဲ့ဟာမျိုး။နင်းဟာကိုကိုကောင်အမြင်ပြေတနာရှာနေတာပဲ။ဂျင်းနီကပြန်ပတ်လိုက်တယ်။ဟယ်ရီနဲလုံကသူတို့နှစ်ယောက်ကိုငေးစိုက်ကြည့်နေတယ်။အမြင်ရလို့လို့လက်တွေပြီးပြပြလေးလေးဖြစ်ခဲ့ကြတယ်။ဟာမျိုးနင်းဂျင်းနီဟာ ခုတော့ကိုစီလပိုက်ပြီးထရင်တယောက်ကတယောက်မျက်နှာလွှဲထားလိုက်ကြတယ်။ရွန်ကဟယ်ရီကိုစိတ်လှှားနေတဲ့ပုံစံနဲ့တတိထားကြည့်ရင်စာအုပ်အုပ်ကိုကျုံတို့ဆက်ခနဲកောက်ဆွဲယူပြီးအဲ့ဒါနဲ့သူ့မျက်နှာကို꽌ထားလိုက်တယ်။ဟယ်ရီလဲဘယ်အားဘလို့အတွေးပောက်သွားတယ်မသိဘူး။ဒီလိုဖြစ်တာပဲသူ့အတွက်ကောင်းသူလိုလိုနဲ့ပြုံးကလေးရင်ထဲမှာជីနူးជីနဲ့စိတ်တွေဖြစ်ပေါ်လာတယ်။ဘာဖြစ်ဖြစ်အဲ့ဒီညနေပိုင်းချိန်ခဲ့တဲ့အချိန်တွေတွင်သူတို့တယောက်နဲ့တယောက်စကားမပြောကြဘဲနေလိုက်တယ်။ ဟယ်ရီရဲ့စိတ်ပြျော့ပြျော့ရွှွှင်ဖြစ်နေမှုလေသက်သောင့်မရှိလိုက်ဘူး။နောက်ဒီနေမှာပဲစလီထရိန်တွေကမကန့်ကျင်အောင်ထိပ်ကဘာရှိကဘာပြောကြဆိုကြတဲ့အတွက်ဂရီဖင်ဒေါ်အသိဉာဏ်သမားတွေဒေါသမပေါက်ကွဲအောင်ထိမိသီးခံနေရတယ်။သူတို့ကသူတို့အသိကောင်းဆောင်တဲ့ခွဋ်တရာတည်းရဲ့နောက်ဆုံးပွဲစဉ်ကိုမကစားနိုင်အောင်ခြေချုံနဲ့တားမြစ်ထားခနဲ့ရလို့ငကိုယ်ကလေးကစိတ်ဆင်းရဲနေကြခြင်းလေဖြစ်တယ်။စနေနေ့ညနေကိုရောက်ရှိလာပါပြီ။ဟာမီယွန်ကိုသူပါတွေပြောခဲ့ပြောခဲ့ဟယ်ရီဟာ ရောကျင်းဤနဲတခြားလူတွေနဲ့ပါအတူ၊ကိုယ့်တဲ့ကစားကွင်းကြီးနဲ့အတူဆင်းလမ်းရှောက်လိုက်ပါသွားနိုင်အောင်ပျော်ရွှင်စွာအလဲအလဲလှုပ်ချင်။တကဘာလုံးပုံမှာရှိရှိသမျှပြမနာဘီတီကန်ကောင်းချင်းစီး၏ကိုသူရမတာဖြစ်နိုင်တော့မဲ့အချိန်ဤကိုရှောက်နေရဲ။ရေတိုက်ပြင်ပနေရောက်နေကိုတုံထွက်လာတဲ့အရာမှကြောက်တာအုတ်ကြီးတွေ၊အုတ်ထုပ်တွေကိုစီဆောင်မြင်ပတ်မှာဖဲပြားသစိတ်ကလေးတွေနဲ့အလံတွေတခုတွေသူတို့ရဲ့လယ်စည်းပဝါနဲ့ခေါင်းစည်းပဝါတွေကိုဝေ့ရမ်းပြီး အောက်ဘက်မြင်းကြီးထက်ကိုကြောက်တုံးလေကားဘောကဆင်းလာနေကြတယ်ပြီးတော့သူတို့ကစားကွင်းစီကိုရှောက်သွားကြပြီးလူအုပ်ကြီးဝဲဝဲသွားတဲ့အတန်းတွေပျောက်ကွယ်သွားချိန်မှာသူတို့နဲ့ဝေးရထွက်လာရတာသူတို့အတွက်သီးမခံနိုင်လောက်အောင်စိတ်ဆင်းရဲစရာဖြစ်နေတယ်။အဲဒီကပေါ်ထွက်လာမဲ့အော်မြူအာပေးတန်တွေချီချူးတန်တွေညှို့လိုက်တဲ့အတန်းတွေကိုကြည့်ပြိုင်ပွဲအချိန်နည်းနဲ့ကစားကွက်တွေကိုချိန်ညားနေတဲ့အတန်းတွေသူပါတစ်ခုမှမချားနိုင်တော့ဘူးဆိုတာကိုလည်းသူသတိလိုက်တယ်။အာပေါ်တာ ပဲဒီတကားခောက်လိုက်တော့စနက်ရအတန်းထွက်လာတယ်။သူရောက်ဖို့လို့မြန်မာတံမီဖြစ်နေတဲ့စနက်ရရုံခန်းထဲကိုစိတ်မချမ်းသာကိုမချမ်းသာပုံစံနဲ့ဝင်သွားတော့စိတ်ကစာသင်ခန်းထဲကလို့မဟုတ်ပဲသူ့ကိုနေရမပီးပဲထားတယ်။အဲ့ဒီအခန်းဟာအည်းလို့လို့မီးထွန်းထားတဲ့အခန်းဖြစ်ပြီးအရင်ကတွေးကြရတဲ့အယောင်ပါဈေးရီနေကျွဲချွဲချွဲအသေးကောင်းနေကိုပဲနှယံတွေအလုံးမှချိတ်ဆွဲဆိုင်းထားတယ် တခါမကောင်းတဲ့အသွင်လက္ခဏာနေနဲ့အဲ့ဒီမှာဇဝဲတလုံးပုံမှာစုပုံပိတ်ကူအိမ်တွင်တက်နေတဲ့တက်တာဘူးတွေကိုသူတွေ့ရပြီးဟယ်ရီဟာအဲ့ဒီအပေါ်မှာပဲသူထိုင်ရောက်တော့မယ်လို့ယူဆရတယ်။အဲ့ဓာတွေဟာစိတ်ပြက်ငေးငွေ့စရာအရာအစင်းအတွင်းပြင်းနဲ့မကြောပြီးဘယ်နေရာမှာမှသုံးလို့မရတဲ့သူ့တို့အတွက်အိမ့်ပဲမရှိတဲ့ပစ္စည်းတွေဖြစ်နေတယ်။ဒီစားအတွက်အဟောင်းနေနဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းဖော်ထုတ်သိရှိရအောင်မစ္စတာဖိရှ်ကတဖြောက်ဖြောက်ရှာဖွေနေတယ် snake ကအေးစိမ့်ညက်သားစွာနဲ့ပြောလိုက်တယ်။ဓာရီဟာဟုံးဝမှာရှိရဲ့အမားကျုံးလုံးနဲ့တခြားလူတွေ ਨੇ သူတို့ကိုအပြစ်ပေးခဲ့တဲ့မှတမ်းတွေပဲ။မင်းတွေမှိန်သွားတဲ့နေရာတွေနဲ့ကြွက်ကြိုက်လူပစ္စည်းကုန်တဲ့ဓာပြားတွေနေရာမှာတူကမင်းကိုအဲ့ဒီမှုခင်းနေနေပစ်တံတွေကိုအသက်ပြန်ကူးပေးစေခြင်းနဲ့ပြီးတော့ဓာရီကိုအက္ခရာဆင်အတိုင်းပြည့်အောင်လဲတတိကြာလှုပ်ပီးပသက်တာဘူးတွေအဲထဲကိုပြန်ထည့်ပေးရမယ်။ဒါပေမဲ့အဲ့လိုလုပ်ရမှာမင်းမှော်ပညာကိုမသုံးရဘူး။ကောင်းမွန်ပြီးပမောက်ခကြီ။ ဟယ်ရီကသူ့အပေါ်လို့ရအထင်မြင်သေးတဲ့အတန်းနဲ့ငော့ပြောလိုက်တဲ့အပြင်သူ့စကားရဲ့နောက်ဆုံးဝန3ခုနေရာမှာပို့ပြီးသိတာအောင်ဖိပြောလိုက်တယ်။မင်းစားလို့လို့ရပြီထင်တယ်။စနေကမလို့တမအမုန်းပွားပြီးပြုံးနေတဲ့နှုတ်ခမ်းတွေနဲ့ပြောလိုက်တယ်။တသက်ဘူး1012ခုကနေ1056ခုအထိရှိတယ်။အဲ့ဒီအထဲမှာမင်းမြင်ဖို့ကြားဘူးပြီးအကြွမ်းတဝင်ဖြစ်နေမဲ့နံမဲတွေပါလိုက်မယ်။အဲ့အရာတွေကမင်းကိုအလုံးအပေါ်မှာစိတ်ဝင်စားလာစေလိုက်မယ်။ကဲမင်းဒီဟာကိုကြိ ယောဘီစနေကတတဘူအပုံကြီးရဲ့ထိတ်ပိုင်းအပေါ်ဆုံးနေရာမှာရှိရက်တတဘူတွေထဲကတလုံးကိုဟန်ပပါနဲ့ဆွဲယူဖွင့်ပြီးကပြားကိုထုတ်ဖက်ပြနေတယ်။ Jane Spordar နဲ့ Serious Plan, Bartran Aubrey အပေါ်တရားမဝင်ဆက်တကံကျင်းစာလက်နဲ့တုံးဆွဲမှုဖြင့်ဖန်ဆီးခံရ။ Bartran Aubrey ရဲ့ဥကောင်းတာမန်အရွက်ထက်၂စပ်ပိုကြီးသောခြေချုံပြက်တံနှစ်ခုချမှတ် Now Snape တယောက်ပြုံးနေကြီးလိုက်ပြီးမှပြောတယ်"သူတို့မရှိကြတော့ပေမဲ့သူတို့ရဲ့ဖန်တီစွမ်းဆောင်ချက်ဖြင့်မှတ်တမ်းတင်ကျန်ရခဲ့တဲ့ဒါကလေးတွေကစိတ်ပြေသိမ့်စရာဖြစ်ရမှာပေါ့ကွာ" Harry ဟာကြောင်ခဲ့ပူတဲ့အချိန်သူ့ရဲ့အစာအိမ်ဝမ်းကောင်းထဲမှာစူပွက်နေတယ်လို့မျိုးဝိနာတစ်ခုကိုခံစားလိုက်ရတယ်။ဒါပေမဲ့သူ Snape ကိုခုံးတော့မပြန်မိအောင် တူရှာကို깟ထားလိုက်တယ်။တူတတကူတွေရှိမှာထိုင်ချလိုက်ပြီးတလုံးကိုသူ့ဘက်ကိုဆွဲယူလိုက်တယ်။ဒါဟယ်ရီဂျုတ်တင်မျောလင့်ထားတဲ့အတိုင်းအသောငွေငီးငွေ့စရာကောင်းတဲ့အလောက်တစ်ခုဖြစ်ပြီးစနေပြောင်းကြကြနဲ့အသေးချအွက်ချစီစဉ်ထားတာလဲတိတ်ကိုထင်းရှားနေတယ်။စိတ်ဟာဟောဝမှာသုံးဆန်အတိုင်း၂ရောက်တူတွဲပြီး အသေးအဖွဲပြမှုလေးတွေကျุလို့နေရှိတတ်တဲ့သူ့အဖေနဲ့ serious သူရဲ့နမည်တွေကိုသူ့ကိုတမင်ဖတ်ပြအောင်အတင်းဖန်တီးလို့ယူခဲတာဖြစ်ပြီးအဲ့ဒါကြောင့် Harry ဟာသူ့ပိုက်သေးကပစ္စည်းတွေခုံဆောင်ပြီးဩဂလီဆန်ဒလော အတက်မတားခန်းစားလိုက်ရတာဖြစ်တဲ့သူဖေးဂျင်းစပော့တာနဲ့ဆီရက်စ်ပလတ်တူဟာရန်ပန်ရန်ခါဆိုတော့ရီမတ်စ်လူပေနဲ့ပီတာပတ်တီဂရူတို့ကအ포ဖြစ်လိုက်ပါပြီးခုလိုလောက်ခဲကြတယ်ဒီလိုနဲ့ဂျန်နေမျိုးစုံနေတဲ့အမှုတွေနဲ့ပေးထားတဲ့ပြည်တံတွေကိုကူးရင်းနေစဲမှာပဲ ဒီမှာဖားရီဆက်ဖြစ်နေတဲ့လေသိကျင်စိတ်တွေကြွားတက်လာတယ်။ဒါကြောင့်ဟယ်ရီတစ်ချက်ချက်မြပြီးသွားနေတဲ့နယန်ဘော်က나ยีကြီးကိုကြိပြီးရင်ကြိရင်ထကထကဖြက်ကနေလှမ်းလှမ်းကြိနေမိရယ်။အဲ့ဒီ나ยีကရရိုးပုံမှန်나ยีတလုံးမြန်နဲ့အမြန်နှုံထသဝက်လောက်ကိုမြန်တို့ထင်ရတယ်။ဒါပေမဲ့나ยีကိုအထိုးတဲ့လေနှေးခွေအောင် snake ကတမင်ပြုတ်လောက်ထားတာလေဖြစ်ကောင်းဖြစ်နိုင်네။သူဒီမှာရောက်နေတာ나ยีဝက်တောင်မရှိသေးတယ်လို့ဖြစ်နေတယ်။ လိုနေပဲတန ਾਈ ဟောတန ਾਈ ခွဲကြလာတယ်။နှယံဘောကအနိုင်ကဆတဲ့န ਾਈ ခွဲနေရမှာလဲပြနေရော။ဟယ်ရီရဲ့ဘိုက်ထဲမှာတကူကူတကူကူနဲ့စားပြစ်လာပါတော့တယ်။ဒီနောက်သူ့ကိုလှုပ်ပေးပြီးခဲကလုံးဝစကားမပြောတော့ဘဲနေနေရဟာနေတန ਾਈ ခွဲချိန်မှာသူ့ကိုမောကြည့်လိုက်တယ်။မင်းလှုပ်နိုင်မယ်လို့ငါထင်တယ်။ကိုမင်းလှုပ်ပြီးသွားတဲ့နေရာကိုအမှတ်သားလှုပ်ထား။နောက်စနေနေ့နက်နက်စနေနေ့တတိမှဒီဟုတ်ကိုမင်းပြတ်စားရမယ်။စနေကအေးစစပြောလာတယ်။ဟုတ်ကဲ့ဆရာ ဟယ်ရီကျိုးနေတဲ့ကပြားလေးတစ်ခုကိုသက်တာဘူး रे ပြက်ကရက်ဆန်းထိုးသွင်းထဲလိုက်ပြီးစနေစိတ်ပြောင်းသွားပြီးနောက်သမျိုးပြန်မပြောခင်တက္ကအးနီသက်တောက်ကြီးအပြေးထွက်လာတယ်။သုံးဆိုင်ပြီးကြေးအိတ်ပြန်ပြေးလာရကကြောက်တုံးလေးတစ်ထက်တွေကိုနင်းတက်သွားရင်ကစားကွင်းကြီးစီကအတံပလံလေးများဂျာရလူဂျာရညာသူနာတွေကိုအားဆိုင်နားထောင်ကြည့်တယ်။ဘာတန်းဆိုဘာတန်းမှမကြာရဘူးလုံးဝတိတ်ဆိတ်နေတယ်။အော်၊ကိုတိတ်ပြန်ပွဲကခုလောက်ဆိုပြီးသွားပြီကိုမဟာခမကြီးရှေးမှာသူ တုံဆိုင်တုံဆ <Pa. S 1> <source> ိုင <f ric Wolver ine> ်န <killing nue> ဲ့ချီတုံချုံဖြစ်နေတယ်။နောက်တော့ဆစင်ကြောက်တာလီကားအုံကြီးကိုသူပြေးတက်သွားတယ်။ဂရဖင်တော့အသိနိုင်မှာနိုင်မမလား။အနိုင်လားအရှုံးလားဘာပဲဖြစ်ဖြစ်အသိတွေဟာပြိုင်ပွဲပြင်သူလို့ဆိုင်ရကြောင်းသားများနားနဲ့ခန်းနေသည်ထဲမှာအောင်းဝဲခံခန်းသားကလေးကျင်းပယင်းကျစ်ပဒါမှမဟုတ်တယောက်ကိုတယောက်နှစ်သိပ်အပေးနေကြမြင်မဟုတ်လား။ပုံမကြီးတော့ပြီးပုံသူပကြီးကကြီးကိုမဝဲမရဲကလေးအဆန့်ပြောကြည့်လိုက်တယ်။ကွဲ့အေးချင်းကွဲ့တက်ပြိုင်ပွဲချင်းဖြေးပါလေ။ အဲဒီမှာဘာတွေဖြစ်နေလဲ။သူပါမြင်ရမလဲရင်းတဲ့ထိတ်ချင်းနဲ့သိကျင်နေတယ်။အေးရေပြုံးမကြီးတော်ဝါဖြီးကကြီးမကောင်းတဲ့မူရရလဲလုံးနေသေးတယ်။ဖြီးတော့လဲမင်းမျက်မှာပေါ်တဲ့။အဲဒီမှာသူဟာရှေ့ဘက်ကိုလွှဲရံပြီးဝင်နိုင်အောင်နမ်းဖေပေးလိုက်တယ်။ဒီမှတင်သူမရဲ့နောက်ဘက်ကပွင့်သွားတဲ့အပေါကြီးကနေအခါနာကျိမ့်မနေတဲ့အတန်ကြီးပောက်ကွဲဟင်းထွက်လာတယ်။သူရှိတဲ့နေရာကိုလူတွေရောက်လာပြီးစွစွဝါဝါအော်ဟစ်မြူးထူးနေကြတဲ့အချိန်အထိ သူ့ကိုကြည့်ပြီးဟယ်ရီပါဆက်အဟောင်းသားနဲ့အအော်ကြီးတင့်နေတယ်။နောက်တော့လက်တွေလက်တွေအမြောက်အများကြီးကသူ့ကိုအခမ်းအနဲကိုဆွဲခေါ်သွားတယ်။သူ့နိုင်နဲ့လွန်ကအားပါတရကျုံ့တော့ပြီးပြင်ဝင်နေကိုခုံပတ်ဝင်လာတယ်။သူ့လက်ထဲကငွေသားစုဖလားကြီးကိုလည်းဟယ်ရီကိုဝေ့ယမ်းမျောက်ပြလိုက်တယ်။ငါတို့အမှတ်၄၅၀နဲ့အပြတ်သက်နိုင်လိုက်တာ။သူတို့ကအမှတ်၁၄၀ပဲရတယ်။နိုင်ပြီနိုင်ပြီသူ့နိုင်ပြီကဟယ်ရီကဘေးပယ်လေကိုလှဲချလိုက်တယ်။ဂျင်းနီသူ့စီကိုပြေးလာနေတာမြင်ရတယ်။ မကြောတောက်လောင်နေတဲ့အချစ်ကိုသူမရဲ့မျက်နှာပေါ်မှာမြင်ရချိန်မှာပဲဂျင်းနီယာသူ့ကိုပြေးဖက်လိုက်တယ်။ဒီမာတင်ကဘာမှတွေးမနေတော့ပဲ။ဘာစီစယ်မမရှိပဲ။လူပေါင်းအယောက်50လောက်သူ့ကိုဝိုင်းကြည့်နေတဲ့အတွက်လဲဘာစိုးရင်ပူပန်မှုမှမရှိပဲ။ဟယ်ရီဂါဂျင်းနီကိုနမ်းပြလိုက်ပါတော့တယ်။အချိန်တိုလေးကြာသွားပြီးတဲ့နောက်ဒါမှမဟုတ်ဖြစ်နိုင်မဲဆိုရင်နေတာရဲ့ရက်ပေါင်းများစွာကြာသွားပြီးတဲ့နောက်မှာသူ့တို့နှစ်ယောက်လူချင်းခွဲလိုက်ကြတယ် တခန်းလုံးလေတိတ်ဆိတ်သွားတယ်။တော့လူပေါင်းများစွာကရွှေကနေလီချုံးပြီးသူတို့ကိုဩပါပေးလိုက်တဲ့နဲ့သက်ဆက်တဲ့ခုခုခိခိဟီဟားဟီလာတိုက်ရှိမောတဲ့ဝင်အခန်းထဲမှာပြေးသွားတယ်။ဟယ်ရီဂျင်းနီပခုံးပေါ်ကကျောပြီးဒင်းသောမတ်စ်ကိုជីလိုက်တော့တစ်ထဲမှာမျက်မှန်အကွဲကို깟ထားတဲ့ဒင်းကိုတွ့ရတယ်။လိုမီဒာဗန့်စ်ကိုလည်းတွ့ရပြီးသူမဟာတခုခုကိုလွန့်ပြစ်မလိုလိုလှုပ်နေတယ်။ဟာမြိုငါပြုံးနေတယ်။ဟယ်ရီလူကိုအမိရတကြောပြန်ရှာကြည့်လိုက်တော့ တူလက်ချင်းမှာငွေခလားကြီးကို깟ထားဆဲဖြစ်ပြီးမင်းခေါင်းကိုဒါကြီးနဲ့ထုရလိမ့်မယ့်ကွာဆိုတဲ့အမူအရာမျိုးသူ့ကိုလှုပ်ပြနေတယ်။စကတ်မိုင်းကလေးများကြအောင်သူ့တို့နှစ်ယောက်တယောက်ကိုတယောက်ချိန်နေကြပြီးမှရုံကသူ့ခေါင်းကိုမသိမ့်ပတာကလေးဆက်ပြားလိုက်တယ်။ဟယ်ရီနားလေလိုက်တာကတော့အေးပါကွာမင်းကဖြစ်တဲ့ပါဆိုရင်လဲရပါတယ်။သူ့ရင်ထဲကတဒ္ဒဝကြီးက "तू အောင်ွဲခံလိုက်ပြီဖြစ်ကြောင်းတွောင်းဝါနေတယ်။ तू ခြေနီကိုအပြုံးနဲ့ငုံကြည့်ပြီး" စကလုံးနဲ့စကားမပြောဘဲပုံသူပကြီးကားကြီးအပေါ့ရဲ့အပြင်ဘက်စီကိုလက်ဟန်ပြလိုက်တယ်။ဒီပြင်ပေါ်မှာသူတို့နှစ်ယောက်အကြာကြီးလမ်းလျှောက်နေပုံကသူတို့မှန်တာအချိန်ရှိခဲ့ရင်သူတို့အနေနဲ့ကိုယ်တည့်ပြိုင်ပွဲအတွက်ဆွေးနွေးခဲ့ကြမယ်တဒံလေးကိုဖော်ညှိုးနေပါတယ်